ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့တော်လန်ရေးဘာကြောက်ကြနေလဲဘသူကိုမေးရမှာလဲဘသူတွေကြောက်လဲစသည်ပြောပြပါပြီ။ယူအမခင်မိုးမင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ဒီမဲနိုင်ပြီးွားရင်တော့မာကြီးမဲကိစ္စတွေမလုပ်တော့ဘူးကိုနိုင်တဲ့ဥစ္စာပဲကိုလုပ်တော့မာလို့မဲရလဲအိုင်ရင်တော့တော်တော်တယ်ပြောတာဒီငွေစုရတဲ့ကိစ္စမလွယ်ဘူးမိုင်းဆိုတနေရတဲ့အကုန်မရဘူးဒီလော်ကက်တီးဆိုမာကြီးဟိုပို့လိုက်ဒီပို့ရတဲ့အချိန်ဟိုပို့လိုက်ဒီပို့လိုက်အမြဲတမ်းကုန်ဘမပြေပို့တဲ့လူတွေဘမပြေပို့တဲ့လူတွေအတွက်ပါတခါတည်းစီစဉ်နားလာဆိုတော့ဟိုဘက်မှာတခါတည်းပို့လိုက်ပြီးသားဖြစ်အဲ့တော့အာဒါဒီလော်ကက်တီးအကြောင်းပြောတာပေါ့နော်နေရဂရုချက်တဲမှာမာကြီးတို့စကားပြောတဲ့အခါမှာတော်လိုင်းကြီးဘာကြောင့်ကြာနေရလဲဆိုတော့ topic စခုဝင်လာအာတော်လိုင်းကြီးဘာလို့ကြာလာလဲဆိုတော့အဲ့ဒါလဲအမှန်တိုင်းပြောရင်ဂရုချက်တဲမှာမေးရမယ်မေးခွန်းမဟုတ်ဘူးအဲ့ဒါအမှန်တိုင်းပြောရင်ပြည်သူလူထုကိုပြန်မေးရမယ်မေးခွန်းတော်လိုင်းကြီးဘာဖြစ်လို့ကြာလဲဆိုတော့ဂရုချက်တဲကလူတွေအကုန်လုံးကသိပြီးသားဘာလို့လဲဆိုအကုန်လုံးတော်လိုင်းအတ္တပတိတွေဒိုနေတာတွေအကုန်လုံးအလူရှင်နေနဲ့ဒီတော်လိုင်းကိုနှိရောညာကို focus လုပ်နေလူတွေကြီးပဲစုထားတဲ့ group ဖြစ်တဲ့အခါကျတော့မာကြီးတို့ဒီ group ထဲမှာအဲ့မေကွန်းကိုလာမေးတာ strange လို့ဖြစ်နေအဲ့ဒါကအဲ့ဒါကဘယ်လိုလဲဆိုတော့သူတို့ public မှာစကားမပြောရတာရဲ့နောက်ပါ group ထဲမှာလာပြီးတော့အဲ့မေကွန်းကမမေးအောင်မာကြီးတို့အားလုံးဒီဂရုထဲမှာအတကုံကြိုးစားတဲ့လူတွေကြီးပဲဟိုအီယောတရားမှမရှိဘူးလူအလူရှင်ဆိုလဲဘယ်နှမလူနေပြီးရဲဆိုပြည့်ပြည့်လွတ်လွတ်နဲ့လူရတဲ့လူတွေဆိုတော့အဲ့ဒီမိမအဲ့ဒီမေကွန်းကဂရုချက်ထဲမှာမလိုအပ်ဘူးဒါပေမဲ့ public ကိုတော့မေးရတော့လည်းဘာကြောင့်ကြာနေရလဲနောက်သူအဲ့ကလေးမေးဝါတခုနောက်တစ်ခုရှိသေးတယ် BNM မှာတဲ့တော်လန်ရင်ကအမေရိကန်ကြီးကိုပြန်စော်ရတာတဲ့အယံမြန်တယ်တဲ့ဘီအန်အန်နေစားတဲ့သမင်းဆန်နေပါလေမြင်ဘူးလားအဲ့လိုမျိုးသူများကိုမြင်ပြီးအားကြပြီဆိုရင်သူများလုပ်တဲ့လုပ်ငန်းလုပ်စဉ်တွေပါနည်းနည်းကြည့်လေ့လာတယ်ဘီအန်အန်နေစားတဲ့ဆန်သမင်းတွေမြင်ဘူးလားဇကွဲတွေစားတာအဲ့ဒီတော်လန်ရဲ့သူတို့အမေရိကန်နဲ့ဘီအန်အန်နဲ့ဖြစ်တဲ့အချိန်မှာအမေရိကန်တွေအများကြီးတည်နော်မိုက်ဒီယုံကအဖိုးကြီးဆိုရင်သူ့အိမ်မှာသား၄ယောက်ရှိလို့သူ့မိဘများအရန်လဲတယ်သူ့သားတွေကိုဒီစစ်တဲမဝင်မနေရအမေရိကန်ယောက်ျားလေးတွေအဲ့အချိန်မှာအဲ့တော့သူ့ဖေကဘာလုပ်လဲဆိုတော့သူ့သားတွေခေါ်ပြီးတော့ကနေဒါပြောင်းသွားတယ်ကနေဒါမှာသွားနေပလိုက်တယ်သွားနေလိုက်တဲ့ခါကျသူ့သားတွေစစ်တဲတယောက်မှမပါတော့ BNN စစ်ပွဲထဲမှာမပါဘူးเนาะ BNN ကအမေရိကန်ကိုဘာလို့နိုင်လဲသူ့တိုင်းပြည်သူ့မြေကြီးသူ့မြေကြီးกระโดดจ้วงนี่อันตรายเว้ยเนาะญาติพี่มาไอ้จ้วงตะจินตู้ဆိုရင်เลี้ยงงုတ်ထုတ်ထိုင်ဆောင်ပြီးတော့ပဲနေတာจีนตู้ဘို့အစီအစဉ်မပါလာဘူးจีนตู้ရေမိုးယုံမယ်တို့ဘာလို့ BNN လည်းမိုးရွာတာပဲเนาะတွင်းตู้ပြီးတော့တချို့တွေဆိုအိမ်နေနဲ့จ้วงနေနဲ့ဆက်ထားတာတခုခုဆိုရင်ไอ้အိမ်နေထဲမှာနေတယ်ဘရုဆိုတခါတည်းไอ้အိမ်နေကနေတခါတည်းไอ้จ้วงနေကနေတခါတည်းထွက်ပြေးသွားတာไอ้แหนมาโจ้วินရှိတယ်เนาะတခုခုခြားပြီးတော့ဘာလို့ဆိုไอ้จ้วินเนี่ยထွက်ပြေးွားတာငါတို့ဗမာလူမျိုးကနိုင်မဲနိုင်ကျင်တာအာစကားစောက်ဆဲမဲတယောမဲအဲ့ဒီ line ပေါ်မှာไอ้တယောမှုတွေဘာတွေ ਨੇ အဲ့ဒီမေးခွန်းကဂရုထဲမှာမမေးရပဲ ਨੇ အဲ့ဒီမေးခွန်းကအပြင်မှာမေးရမှာ public ကိုမေးရမှာငါတို့တော်လိုင်းဘာလို့ကြာနေရလဲငါတို့တော်လိုင်းကြာတယ်ဆိုတာ NUG ကိုပဲငါတို့အကုန်လုံးကပုံအောင်ပြီးတော့ဆဲလို့မရဘူးเนาะသူတို့ဗတ်တာဗတ်တာဗတ်ဗတ်ဗတ်တာပဲအသေးလူထုလည်းမငဲ့ဘူးသူတို့မိသားစုအပြင်ထွက်ရင်သူတို့နောက်တခါအ
NLD อาณาเปลี่ยนชื่อเปลี่ยนย่าเยอยู่ก็อำเภอเดียวอาณาเปลี่ยนย่าเยสุดเลยตัวเองอะไรล้อมโซ่ไต้หวันอาเฟ่พี่เป็นไหมบีเอ็นเอโซ่เองบีเอ็นเอไหมอ๋อเอ๋บอบีเอ็นเอมาเยอะเชียวมั้งอ๋อเอ๋ได้เยอะเชียวมั้งไอ้เยอะเชียวเนี่ยมาไปทำพี่แค่ละ มารู้ทั้งหลายมีเหล่านี้เลยมารู้ลุงโยเรบเหล่าที่มุ่งเจนี่เลยสุดเลยยานี่ยอมไม่ตัวบุสมาฟงยังเลยไปมารู้เมริกันนี่สุดสมาฟงเนี่ยฟูดิมาซาละยามาบีมาเลยบาบีวาเลยสุดรอตอนนั้นโยอันนี้ฟงเนี่ยไหนนะฟงเนี่ยไหนไหนไหนโลเจน่ะปวดเด็บปวดเด็บปวดเด็บพี่ว่าเป็นอะไรตัวเล่นตัวเชียนเนี่ยสุดหาตาเรนเนี่ยมุ่งเจนี่เราดูเลยหาตาเรนเนี่ยป่วยหรือสิ่งตัวเบี้ย กูเอ็นเอจีเลยกูเอ็นเชนิโอตัวปูน้อที่ฟงเบลเลยเรามาช่วยด้านนั้นพี่เอ็นเอเนี่ยบาลูนนายเลยสุพี่เอ็นเอเนี่ยสกุลเนี่ยสาร์พี่เอ็นเอเนี่ยอาซาดาวเรียสูบเนี่ยอากีเนี่ยเวชีน้อตัวไอ้ไต้หวันมาตัวอากีเมื่อสาร์น้ออาซาดาวช่วยจังมารู้ลุงโยตัวเรียลุงมีเหล่านี้เหล่าสกายมาเหล่านี้น่ะเหล่าเหล่าเหล่า เอาวันนี้เราไปกูรู้ว่าสามีเต่าเมียเอเซ่เบเอเซ่เคลมวยสามีเต่าเมียฮังเอาเล่าเมียกูมาอีที่เอาเที่ยวที่ว่าเลยลูกพี่ว่าไทยงูระแต่พอเราที่เราตัวหัวเนี่ยเจ๊กวนนิมพี่ว่าไอ้ลูเล่ไม่เป็นพี่ว่าไอ้ลูเล่บาพี่ว่าบาพี่ว่ามันมันติดเต็ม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 
มันมีเนี่ยก็จะน้องเนี่ยเนี่ยใส่เราใจงั้นกูตัดทว่ากันนี่ใจพิจารณาเนี่ยดริปไปบลูเชียมันอะกูร้องเพลงเนี่ยไปปีนเรื่องเนี่ยมาเสียงเนี่ยมาตั้งแต่จีดานี่เนี่ยเชื่อมีเนี่ยมาเสียงเปียตัวละเสียงเสียงเปียตัวละตั้งแต่จีดานี่เนี่ยอะไรงั้นเราไม่พิจารณาเชื่อมีเนี่ยมาพิจารณาเราเนี่ยบางมันมาใส่เชื่องั้นเราบุกงั้นเชื่อมาบุกเอ็นยูจีเนี่ยแบบมาใส่หมู ที่ไม่ที่คุยได้เลยแล้วแต่ในใจตัวมาแต่ยามูป้าเบี้ยวยืนลงนี่แหละใช่ไหมซาก้าซามเอโลยปีวายน้าอาณาอยู่ด้วยกันอารมณ์สิมาเมลายาวลุงเอริโอเนี่ยมาเบจินาลุงเอริโอสิมาลูโลโลเมียวมาเอากระมังเต็มหัวลาเบียวเลยผมมาบีมาเสด็จนักกุศลเมียวหูเลยเอ้าตัวเกย์โนชิยาคายโนกระเชนโนตัดตัวเบียวเลย ว่าแต่ตัวโกงกันแต่ตัวเบี้ยวเลยว่าจะเอามาลงมีมาลุงมีอาณาเดเร่ผมมาลุงมีโอบาบิโอลาบิโออันยาลากันนะตู้ยาใส่เดี๋ยวมาบาจีว่าจะชิมามติโลไม่เงี้ยไรละไม่อะตู้เบียเท่ากันเลยอะเบตู้บาบิโลโอตะคุกุตู้ไลฟ์มันลุยนะไลฟ์มันนั่งกำจายบุอันนี้ไอ้มันลุยนะตะคุกุเราลุยอะเบบาบิโลตู้มีนามีมาอารุเลอาชีละ ที่ตอนนั้นเองก้าวหน้าเลยแต่คุกอภิเษกพอลามาลูรู้ว่าอาชีพอ่ะแต่ตีไรไลฟ์นี่เราไม่ไลฟ์เราไม่รู้ he's a public speaker ตัวก็ public speaker ไม่รู้รู้เรื่อง attention อ่ะตัวมาชีบีด้าเนาะไอ้รู้ไอ้รู้ว่าเสด็จทวีปทาวเมลูบาบิโลดูได้ที่เอาก็เปล่าหรอกการใดที่คุณเลี้ยงมาเลย เปล่าสุราตีละบาลยิ้มมาเป็นใครจะเปล่าสิละตีละยิ้มมาเป็นใครลิมาลิเปล่าสุราเปล่าเลยสิละไอ้เปล่าลิมามาเดาเกลี้ยสิละสุรอไอ้เดาเกลี้ยเนี่ยตูมีอะไรตูมีเนี่ยเอาเงี้ยตาทาราวบาบิโลไอ้นี่นี่เลยอะตมายว่าบาบิโลพิชเอาไปเลยนะเนโนนี่นี่นี่เลยอะตมายว่าบาบิโลพิชเอาไปเลยนะตัวบาบิโลเนโนโอ้ซาโอ้เล่าด่าเลยตัวบาเจ้าเนโน โอ้บาเลยสุดสวยละเลยตูตัดตัดตะคูทาวเมสูบีโร่ตูทาวยังไงทาวเลยอะไรสกายยังอจีนี่โน่เบียดตัวไปสกายยังอจีจีตูเดียวเด็ดตัดตัดทาวเมลูนี่โน่บาบิโลตูไอ้ลูกสุดสวยละเตจาราโร่ตูสาบเชียวดาเป็นงาโร่ตีราโร่อะไรเป็นงาเมงาตัวจีพี่จีอะไรมันเนี่ยโน่บาบิโอเบียงาเป็นยังไงเป็นนี่นี่งาไอ้กาวต้องไปยาเจนี่มาเป็น เนาะโน้บาบิโอเบียงาขณะกูงาเนเน่ใส่มะกางเสียจะคุชิโลเนเน่เลยขณะเลยนามะปีวาย
มาเปลี่ยนมิ้วเอาเวลาไอ้ตะเรียนส่งนี่นะนี่โน่เปลี่ยนสอมากว่ากูลุลุลันลุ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 ล
ตอนนี้มาทำเนี่ยดูมันทำเนี่ยอู้สาวนายนั่งเนี่ยมาเนี่ยตีดูรู้รู้โอ้โยต้าสาวติดสาชีดูมันทำเนี่ยงาโรเอรีลู่เนี่ยอู้สาวมูกาวสาวมูนาโก้ไล่มาไปเอรีลู่งาโรยงจีสาวเนี่ยโก้ไปมาไปงาโรอเมดวงซันสุจิลูมิโอไปอเมบาลูโลอเมเอรีวิสตันวัจูเล่าด่าเราอ่ะอเมฮงนัวโลดูเรียยันลาเปียวเลยค่ะจ้ะงาโรอเมฮงนัวโล ดีดีมายาจ้าคนทางเจ้ากูไม่ตีเลยลูกอารมณ์ปีดูรู้รู้เนี่ยดีเอ้าจีตรงมาฟิอาไงเนี่ยยังพี่มาโซโลเว็บมีอะไรเปล่าเลยล่ะแล้วยังก็หัวมาคู่สไลน์นั่งเล่าตัวมาแบบอเมริกาเลยมีด้วยโก้กันเลยโก้บ้ามาเอาเรียบเล่าตัวมาแบบนี้เนาะอเมริกาเลยมีเลยโก้จริงจังเดียอาเนี่ยลูกไอ้ยูจีแบบมันเปล่าเนี่ย กูเนี่ยน่ะเลยเว้นค่ะกูเนี่ยลูกกูว่าเนเน่เลยดีมีดีมีดีสวยเลยมั้งกูว่าเนเน่เลยปีนี้ตีเดตอนนี้มาเป็นอะไรอะทั่วไปเลยเป็นอะไรมาอยู่ใจเนี่ยสัวกูว่าเลยตีเองกูเนี่ยนี่ใจอะกูอินฟลูเอนซ์เรื่องเนี่ยอะไรวุ้ยเนี่ยอะไรมันเดียววุ้ยเนี่ยเนี่ยสาวเดียวเราไม่เข้าบุมันเดียววุ้ยเดียวไหนเนี่ยตัดทีเดไม่ใช่หรอ นี่อาลงมาอะไรลู่เอาจีอะไอ้พี่ว่าไอ้ลู่เอาจีกะเดี๋ยวกูประมาณจังเว้ยจะทำไม่ลู่มาลู่เดียวเจ้าเดียวอาซาอโปเรมาลงเนี่ยเว็บมันนี่ก็เนี่ยมีไอ้ลู่ลู่ยาจะบอกว่าลู่ลู่ลู่ยาไอ้นี่อาลงเชียงอาทัวร์ลาเรลู่เลยยามาจังเว้ยจะทำไม่ลู่พี่ยันนั่นเสียบาลูนายเลยลู่นี่เลยไม่มาเจ้าจะกงนี่เลย ฟารีเดียวมาไม่ใช่อยู่เบียนนั่นเองอากงเป็นเรื่องเล่เลยสกุลเนี่ยสาเลยอากูจีเลยว่าตาเราอีหลัดที่สุดแต่เรื่องนี้เล่าเนี่ยเราทำไมยังช่างสีปังสีลุยอันด่าเรื่องเล่าเนี่ยเราออกมาลุงโยอันนั้นไม่ใช่บุตุ้มยายมาเรียบเล่าเนี่ยก็ยังไม่เล่าเดียวสูบิทายจีเนี่ยเรื่องลุงโยนู้จีเนี่ยมาใส่หน้าบุนู้จีกว่าเดียวภาษาไม่เอาดอก น้องภาษาไม่เอาลูกป้าเจียนเนี่ยยาตัวสีจ้าตัวยงงานอะไรของเราบุนู้จีโอเต้มาเบลีเนี่ยเราไม่ยาเราตัวอาเจียนเนี่ยยังยุ่งกับวัยรุ่นเลยตัวใครว่าบีเลยเนี่ยว่าเราอยู่กับวัยรุ่นเราตัวบาลุ่นยาลุ่นตัวใครว่าบีตัวแต่ชาติบีมาเชี่ยก็สังเกตยาตัวบีน้องสัชิลาสัชิลาเนี่ยตัวว่าป้าไม่ได้บาลีสัชิลาสูสัชิลาดูมายา เนาะสัชิลาจอวันตัวเนทายงยาตัวบีเนาะทำไมตัวต้องเลี้ยงงานที่มากรุงเกียร์ยามแต่อินฟลูเอนเซอร์เลสไซน์นี่เลยตะโกยดูเรียนนั่นแม่จีมาไล่บีหรอเสียเอาเปียบยามดูเรียนนั่นแม่จีอยู่เลยโยกะบ่มาบีมาคู่เดียร์สิโร่นั่นแม่จีอยู่เลยโยกะคู่เดียร์สิโร่ ที่ไม่ก็เลยมาเก้ามาอุลุปย้อนเนี่ยใช่ไหมนั่นแม่จีได้ลูน่ากูไล่ดองกูได้เลยเราที่ตู้ยังอินฟลูเอนซ์เราที่ยาพยาเลสุระตู้มาเนี่ยมาตู้มาเนี่ยมันตีไปไหมตู้มาเนี่ยอพยาสูอเยต้าคู่ได้ตัวพัดดูแล้วเฟซบุ๊กมาจะมาเราตะคุกจะมาวันนี้จะมาด่าเนี่ยจะมาเนี่ยตามมวยเนี่ยด้วย ตามมวยนี่ได้จะมาบาลูจินเล่ลูกเดียวจะมาด่าโอ้ด่าเลยใจเลยด่าเลยโอ้โอ้ซะจะเป็นด่ารู้บ้ารู้อัดตู้บ่เนาะอ่ะเสียชับลูจีกายเนี่ยชับด่าหมดอัดตู้อัดโต้หมดวันนี้อัดตู้ต้องไงจริงเดียวเว็บนี่ด่าว่าด่าเลยน่าด่าตะกูท้าบีร์ลูจินลูกจะมาดู The Google search มาชาไรด่าจะมาเนี่ย The Word ตะกูลงมาด่าเลยพอละ
Shara jama Google search ma. Yo jama phone ma, jama da phone. Hoba ma shara ide ya. Di Facebook ma ai da re pone 10 CB po la. Ai lo be. Ai tu do ma ho tu yong ma o twa pio chi de kha ja ro. Ai kaung ma ye notification a po o tat ne yo. Ai nyan ba de lu re lo kho de. Jama ma chi bu tu.Like lah, mau bayar, haha lah, mau bayar naik. Belum mana mau kahana naik. Tu tu bayar yang jauh, mai mana mau. Ayo mau sasar mana? Tu tuan dia jilai dah naik. Tu sahaja pipi, tu sahaja pipi, tu bau papa. Tu ni pada tu mian itu apa? Tu yang notification ya, Facebook ya, apa tu mah apa ni? Tapi mian mian sasar mana lawu? Jemaru tu apa promotion lawu bayar ni lah. Adi sahaja tu apa ni? Adi hari tu apa ni soi?Aku jemaah sediau, jemaah lude jauh nabi, jemaah aman ini cah biar esobi, jemaah jauh nabi. Tapi jemaah lain macam ini, jemaah air Facebook macam mian ni mah be. Atau jemaah popular macam pihak jauh nama biar esah bi nabi. Jemaah mohon ni ada khusyuk lo. Ado di air memang siap hero. Jemaah kemarau ya notification ni apa zoom atau nama be pon ya. Ado siaga.Alo mau pergi je, siapa ni? Oh live, oh udah sorry live mau bu, oh mewah jauh bahasa urut halib pergi binti. No kau ni tiada luri hula, alah mau buat naik naun like and share ni lupa bahasa siapa jauh. No zikwa si boy senim le luri, ah luri oh cuma ruah tin le tin biar, pas Facebook tau ni, alah di mana cuma kau ni apa jauh ke lupa, no di.Ni ngalau ye ke ma? Ni ngalau ye ke ma? Pawing ni le luar ya, cakap tau melu. Tlahau tau melu. Betul lulu. Kemo di lama buah, kemo alo luma bu. Cuma di lama buah, cuma bahama live lu emio apa itu lama ni amau bu. Betul lulu. Nausau sih no anjuri bel lulu. No? Ali sih no ya pasan ayah ayah ini.Rup je boleh, mesti boleh. Turu lain lama boleh, turu mian gay boleh, turu isya boleh. Jadi malam tanah. Dah senoye nyamir dalam bawa mudi wabi. Aku luar, nak malu, nak lama luma. Aku malu tu, macam tu. Tolong ye, nasi lenai keliru, tak benih. No, tolong ye keliru, tak benih. Mian lain jam ni u, ni lain lalu lalu de. Seno.Mereka online ni, ayi amio tu mien ni, kau iman ni, seno terus dia, ni juz dia ada khusyir. Biar ni lupa seno cuit daya, mesil lama, pahwin ni ame, tanggaru ni sign ni suri pahwin ni ame. Hello ber, di mereka online ni di kau iman, seno ni lain juz dia ada khusyir. No, dia apa?Di time beliau ngablo, ojo amna tu, nasi lenai komiu ni ada di orang aga. Wataha tu ini ladi saudara lau ni amau titta so ni amau habu. No, ngapjo itu tu jauh amah besu, apa itu lau ni amau bu. Nasi lenai, dunia tu doka bebo ni ya komiu ni lah, lau ka ti lau ni aja buah.Gua gua 50-50 di luar ini ni lah.Tuduh apa sahaja deh, gua lu in agau ne, bila mah? Saya dia in a le sih dong, cuma ruah jauh jauh mah tau, cuma nara esok face rumah life lah lama ni no, cuma apa sahaja lu ne mah? Di luar ini in a sih ni, di luar ini suai ni, air luar cuma apa sahaja nara luar di luar suai dah luar, tak show ni balai. Kau buat mah so, tu mian belu lawa mana, belu lawa mana so, nasi lenai komiu ni.Tiada hal yang mahu tuai ilmu ada business pun dua biji terdua. Di business lawan tu, tuai ilmu aku mewujud. Tu mida tu dah agent agent dua macam tu agent mahu. Alah so ini seno land lawan macam jauh tibi lah. Ngaruh tolong hiu belut itu sahaja lah. Ngaruh time bila belut lucu na. Oh, naga ni tengok macam ni. Wabi lu cakap ni alah so pikir dek jari macam ni. Aku.Jadi sebab kalau mah ngabelau pawai naik leh sura ayau bepio, bayar bepio bila jadi sebab orang terajib eh,
Tiada orang macam ni, telefon ni pun lain, tol lain naik macam ni. Be biar nak ke mana telefon masih bu, walkie talkie biasa dah. Tadi anak dia, tadi anak sekarang biasa je, sahaja luar sahaja. Tuh, asal hubah hulur, tiba hulur. Kalau luji agung bar, aku kalau ni jangan macam ni, kaya ni lah. Yang orang dah le, miba le, belau tol le, kau bawa kau dah telefon pun bi tol ni lah. Kalau ya, pujuari bah mana mesti, pujuari tu bah le de. PDF sura, apa dah malu orang tinjau tinjau lah mana tu. Di mailu besar dia tua dek sekarang, zaman mailu sekarang time pih pih bi luar ya. Ailu mah pih pih aw, tapi dia le tumpu ni. Nasib dia tak ku ti tahu mailu, ni no besar apa ya aw. Ni mah bi masa dah jadi ni dia ni aisyah ni, no hari luar, babi lo adi doa meja, ni no babi lo bama tama rasulah, babi lo matu rau sejenal. Federal demokrasi sana mah stake dah mah turu pain neta desi deh. Nampaknya orang arah ni sejam hau doa gua, pihne ojo ye ni pih doa lah, pihne ojo ye apain pih doa lah, boh di mion ni di tainy masih deh, tainy pihne ni masih deh. Tadi ya, tu bina tu ojo amale, federal konsa amale. Terakhir tu bilang tu asalnya pasang, bahoyo pasang bi amale. Ame bahoya 100% laba lumi awale. Ela federal ber, nino ela ama bi je nale. Nino 100% jua biro, 85% ama bi dah lulu le. Nino sengaja kan nino lah bilu ni ocha bi biro. Si sengaja kan nino baca lumi awale. Nino bahasa ni lucu na sobeman. Nino mah ni nyom ni ada le, orang mah balad deule. Si anak siapa balad le? Si anak siapa pelai de? Brainwash lau bele. Ngah dah demi lu bawa ngah naya iya orang lau mesu le lu lele. Matu bu, kena le kuai le. Babi lo biar na, babi lo naik le. Ngah lo ojo ye lau mesu le luah, mah baladu. Di Amerika orang pihwa mesu le lu lebe balad. Eh, tanya bana pih ni lo, ada. Kau ngaruh tolong ye, babi lo cari tu. Kau bermah jin pi dah terjau. Ayo mo, segoi masalah ni dah terjau. Hi ni dapat dia dah terjau. Hi cari luar tu, awak like dia, dance dia dah terjau. Nono search kau cila, Facebook dah mahu nono ayam tolong ye ni dah. Ayo tolong ye lo bila, ayo search apa cila, hi cari luar ini ber. Ngapai ye ni sabi ame. Mungkin ada tu usaha mengarang tu ye yuran kali jai. Babi lo ngaruh le masalah la jai bilik. Ngah bodoh le masalah ni. Bermasalah le, bermasalah ngah sabu achei mishiu. Ngah tasalah le hindak kuat cah bing. Ngah bang asih tu mea. Di kopi pi le tasha lo. Ngah tengah jin beri cemang jua tak kuat ne piwal. Kalau le zalongi jah, ngaruh le zalongi ne sana ya mesur. Segi dia berdua mama mishiu, berdua mama mishiu, berlama mana yang dah be. Simple be. Tuh sejuta deh mak, guna pengin sahara. Sejuta deh mak, tuh pengin saiz sahara. Tuh laga nih, tuh malabu, tuh bah, tuh sejuta deh mak, tuh bah jual deh nih, tuh jia. Eh, dah dah lompi nih lah. Lini sih rendu, mayari di bebe di sana, nih mesar. Pasal mui sahara, so abdi entah dua lalu, tapi muka lori bay, simpi dua lalu. Boi boi muka lori, aku guna, tapi deh mak nih deh lulu, aku guna, ay dah sahara. Eh, tuh training mah. Inilah drone yang balu kuat le. Pasal mui masai, ni aye tau jah biar mana ini, aku lo cima. Biar dah lagu, ni aye tau jah biar ni beramah membiu. Wei luan inilah seni seni ni tak ojo, inilah kelir ni future biar. Aku ada pedal ni kelir ni aku mian ada ni. Cerau masih doran, lem masih doran ni. Nai ngah belu pihon tu dah mula lunga ni masih. Seni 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 ni selau, betul ma, jodoh pihon seni lo, ma bukanu. Nama je nak gua ngan-ngan terlai. Tiada ngara, tiada gua, ini ni le, ni ngalau nua, luai, tiada gua terhot, terbemang gua cang gua terthau mete. Ini lu oji, ni macang gua terthau mete. Celebrity dia pelai, terus caw a boleh luai. Tuh leh tadi leh lula leh bayi si mabo, ada leh pera leh. Biar nampak lu naik leh, segoye jangan esar.
ကိုရီးယားဘာဖြစ်လို့နိုင်လဲစံပြုံးတဲ့ game ကြီးစားတတိုင်းပြည်လုံးစားတာစစ်ဖြစ်တဲ့နေရာပဲစားတာမဟုတ်ဘူးတတိုင်းပြည်လုံးစားတာကိုရီးယားကားတွေမှာကြည့်လိုက်ကြက်ဥဟိုပဲအကောင်းသားစားသွားတာသူများတွေကဒါနင်တို့မြင်ပြီးတော့အိုးပါးတွေအိုးထီးတွေလောက်ကြတာနင်တို့အဲ့ဒီလူတွေတိုက်ပွဲဖြစ်နေအချိန်ကိုနင်တို့သွားမလေးလာဘူးနင်တို့ဖြစ်နေတဲ့ပြဿနာငါတို့နိုင်ငံသားလူတွေဟိုဟိမာစားသလိုတော်လန်ကြီးကိုမာစားလို့မရဘူးတယ်လီဖုန်းကနေပြီးတော့အန်ယူကြီးရုံးမှာပတ်ဆက်တာပဲမဲ့အခုခွက်ထဲဝင်ငွေမဝင်တော့ဘူးပြည်သူလူထုကြီးသိတာမှလက်တော့လက်နှစ်ချောင်းလက်သုံးချောင်းထောင်ခဲ့တဲ့နှစ်ငါးလုံးမှာပါဝင်တဲ့လူတိုင်းကြက်တထောင်ပဲထက်ဗီယက်နမ်မဟုတ်ဘူးကိုရီးယားကိုပါကြော်တက်တော့မယ်အခုဘယ်သူမှကြော်မှာမဟုတ်ဘူးထိုင်းတော့မကြော်ဘူးနင်တို့နောက်10နှစ်နှစ်20ကိုနင်တို့ရှေ့ရေးကိုကြည်လိုက်ငါးနိုင်ငံသားမှာမပါလို့အဲ့ကလေးတွေအထဲထဲမှာဒုက္ခရောက်နေတိတ်တိတ်ကလေးပါဝင်လို့ရတယ်ဒီလ10သိန်းပို့ပြီးနောက်လ200တောင်မထည့်တာတွေပဲမလုံနဲ့ဒီလမ်းရဒီလိုဒီလိုအကြာကြီးသွားတာနော်ဒီလ10သိန်းထည့်နောက်လကျရင်20လောက်မလို့တော့ဘောမောင်ငွေ1000လောက်မထည့်တာမျိုးမလုံနဲ့လတိုင်းငါ5000ဒီဘတ်ဂျက်နဲ့ထည့်မယ်ဆို5000လောက်သွားသူတို့သွားနေရတဲ့လမ်းကြောင်းကအဲ့တိုင်းလေးသွားရင်သူတို့နိုင်တယ်သူတို့တတိကိုဘယ်သူမှမမိသေးဘူးဘဝတွေပေးသားရတာပညာတတ်တွေ10နှစ်လောက်ပဲကြည်ကိုတိုင်းပြီးအခု3နှစ်တောင်နင်တို့ဒီလိုရက်ကလေးရိုက်နေနောက်10နှစ်အဲ့ဒီပညာတတ်လူငယ်တွေအထဲထဲမှာအသက်ပေးတယ်ကျန်တဲ့လူငယ်တွေအများကြီးကနိုင်ငံသားကိုရှန်ထွက်သွားတယ်အဲ့ဒီထဲမှာအဖိုးကြီးဖွားကြီးနဲ့ကလေးပဲကြံခဲ့မှာဒါမှမဟုတ်အပိန်းတွေငဒူတွေပဲကြံခဲ့မှာအဲ့တမ်းပြီးအစိတ်တင်ပြီးတော့အရာဝတီဘဝဆင်းလာတဲ့အစိတ်ဖတ်တွေစားပြီးတော့လူတွေအစိတ်တင်ယောဂာနဲ့လူစင်မမီပဲနဲ့ကင်ဆာတွေဘလဘွားနဲ့နောက်10နှစ်ကပဲနောက်10နှစ်ပဲတွေးတစ်ပင်ဆိုင်ကြပါဆိုရင်မင်းအောင်လိုင်းခုံးမယ်ပဲပြောတယ်မင်းအောင်လိုင်းကအဲ့လောက်ထိပါဝင်ပတ်တိုင်နေနင်တို့ဘာမှမလုပ်ကိုယ့်ဘာကိုဆူဆိုင်လုပ်လိုက်တော့အဲ့လောက်တော်နေတယ်လို့ထင်ရင်နင်တို့ကိုယ့်ကိုယ်ကိုဆူဆိုင်လုပ်လာလူဖြစ်မနေနဲ့တစ်ပင်ဆိုင်ဆိုတာနောင်လာနောက်သားရောကိုရောအသက်ရှူဖို့လို့မတွေးတဲ့နင်တို့အုံနောက်တွေတယ်လီဖုန်းမဲ့အဲ့မှာပုတ်ပြီးတော့ငိုလိုက်လွမ်းလိုက်ငါဆိုရင်ငါ family အတွက်ငါ10နှစ်လောက်စဉ်းစားတယ်နှစ်20လောက်စဉ်းစားတယ်ငါစားတယ်လို့ငါ family စားတယ်ငါရအောင်လုပ်တယ်ငါစူးစားတယ်လူတွေကအဲ့လိုဖြစ်နေရမှာနင်တို့တပရားကိုကိုွယ်တယ်လို့ကဝေမအကိုကိုွယ်ကိုဝေဝမတိနဲ့ကိုဝေမမတိရနင်တို့အမေချမ်းကိုကွယ်ဆိုပဲနင်တို့အာအမေချမ်းကိုသွားလုံးနဲ့နတ်ကင်လိမ့်မယ်နတ်ကင်လိမ့်မယ်နင်တို့ဒီလောက်ပဲအရေးချင်းရှိတယ်ဒီတဲ့ပို့ပြီးတော့ဒီကောင်မမဘာဆွမ်းရှိရှိဘာဆွမ်းရှိရှိငါလဲငါဘာငါအဆွမ်းရှိတယ်လို့ကိုယုံကြည်ချက်ရှိရတယ်အဲ့ဒါ BNN နိုင်သွားတာသူများကစားခံရတယ်ဆိုတော့ကိုညံ့နေလို့နော်အဲ့ new fee မှာအဲ့ကောင်မဟာရီသွားဖတ် new fee မှာအကုန်လုံးကအဲ့ဒါတွေပဲတက်နေတယ်အဲ့ကောင်မကနာမည်ထိတ်ဆုံးမှာအခုငကားနဲ့ဖြစ်တယ်လို့ပေါ့ဘသူအဖြစ်ဖြစ်ဗဇက်အကုန်လုံးကဘိုးငကားထပြောတာနောက်တစ်ခုဗမာလူမျိုးဘာစောက်ချင်းရှိလဲငါတောင်းပန်ပြီးသားငါတယ်လီဖုန်းမှာဝါတဲ့ကိစ္စကိုခြိတော့ရင်နူးပြီးတော့အခုတည်းကငါ့ကိုအဲ့တလုံးနဲ့လာပြောတော့ဘာဖြစ်လို့ငါအဲ့လိုပြောတာလဲသိလားငါအဲ့ကောင်ကအဲ့ဖုန်းကိုအဲ့လောက်ပတ်စံရှိတယ်ဆိုတော့ငါသူ့ကိုတေချာနားမထောင်ငါအဲ့ကောင်ကစကားရေးတေချာနားမထောင်အဲ့တေချာနားမထောင်တဲ့အချိန်မှာအဲ့ဖုန်းကအဲ့လောက်350 bill ဆိုတော့ငါမသိဘူးမသိဘဲနဲ့ရွှေ့တဲ့တော့ငါမားသွားတယ်ငါပြောပြီးတော့ငါမရငါမရတောင်းပန်ရောမချဘူးဘယ်တော့မှပြန်နံပါလို့နိုင်လေစကွဲကျိုးစက်စားတာစကွဲကျိုးနဲ့စားတာမနေ့ကပဲငါပြောပြီးသားအမေရိကန်လာတိုင်းလူတွေကဟာအမေရိကန်သွားတယ်ဟေးဘာဖြစ်တယ်ညာဖြစ်တယ်နဲ့အော်အလုံးခတ်မယ်လာခဲ့ဆိုကိုပုဇံနဲ့ကိုလေရင်လက်မဝယ်ပြီးသွားတယ်ပြီးလဲပြီးတော့ဘာဖြစ်လဲလေစိတ်ကိုလာမကြိုးဘူးလေစိတ်မှာရေတပူးကအပြစ်မှာရေတပူး $1 ရေစိတ်နည်းနည်းတက်တာဝါပြီးကိုလေစိတ်မှာရေတပူးကို $5ပေးရတယ်မြမကလေးလေးတွေကရေတဘူးကို3500နဲ့မြောက်လိုက်ဘယ်လိုမှမတောက်တော့ဘူးအဲ့လိုမျိုးကလေးကရှာပြီးဖြုံးမယ်တိုင်းပြည်မှာမိသားစုကအဲ့ဒီတော်လန်ရေးချိန်တော်မှ
ตางาตมีมาเลเซียโกเรียโรมาจွန်ခံပြီးရှာထားတဲ့ပတ်စံဆိုပြီးတော့မထင်ဘူးကိုသားသမီးจွန်ခံနေရတယ်လို့မတွေ့ဘူးရက်ရက်ရက်တရွာလုံးကိုစီဦးထောပဲလိုက်ကျွေးတယ်ကိုသားကိုလည်းဘာမှလုံးမပေးလိုက်တဲ့လူတွေကိုသူများလူမျိုးအောင်မြင်တာသူများလူမျိုးတွေကကိုပါကိုအရင်ဘေးလက်လုတ်ပြီးတော့မှသူများကိုဝေးတာကိုအိမ်အပြင် ဒီလိုရိုင်းနေတဲ့အိမ်နဲ့အလူကြီးပေးပြီးတော့ငါသားနိုင်ငံသားမှာဟဲဆိုခုတည်းကြီးကြွားတော့ဒီတော်လိုင်းရေးချိန်မှာခလေးတွေနဲ့ဂျပန်နဲ့တပြုံးပြုံးနဲ့ထွက်သွားတယ်ဘာသာလို့ရတယ်ထင်တာဂျပန်မှာဂျပန်ဆိုတာတကယ်ပတ်စံအများကြီးရတဲ့နေရာနော်ကိုရီးယားတို့မလေးရှားတို့ဆိုပြီးပါလေရောအဲ့ဒါအခုတက်သည့် ငါတို့အတိုင်းမစားလို့ဆိုမျက်ရည်တောက်တောက်ကြပြီဒရာမာခင်းနေတဲ့ပို့စေတပုံကြီးဘယ်လိုလုပ်ရှင်းသွားမလဲအန်ယူဂျီစောက်သုံးမကြတာလဲစောက်သုံးမကြကိုလဲစောက်သုံးမကြတာအများကြီးလူတွေကသူများပြောရင်တော့ဝိုင်းပြောအေးဆိုကြငါအခုနင်တို့အသုံးမကြဘူးထားပြောလဲငါအကုန်လုံးတတိုင်းပြည်လုံးကြိုက်တော့မှာမဟုတ်ဘူးငါမျိုးတွေနဲ့ရှင်ပြီးပြောတာငါအမျိုးဆွေတွေငါတစ်ပင်ဆိုင်ပါပတ်စံပေးပါမယ်ပြောတာ ကိုကိုယ်တိုင်လာဆိုင်တယ်အမေရိကန်လာမှာတော့တစ်ကပ်ဖို့ရင်1000ကျပ်ကုန်တယ်ဒါဘိုးတော့ဟိုးတော့ဒေါအောင်ဆန်းစုကြည်လက်ထက်ကတစ်ပင်ကဘလို့အကျိုးရှိပါဆိုကိုကတစ်ပင်ချစ်သူကြီးဆိုတော့တစ်ပင်ကဘလို့အကျိုးရှိတယ်ဘလို့အကျိုးရှိတယ်ဆိုပြီးတော့ကိုကဟိုမှားတမ်းနေခြွေလိုက်ရတာ Facebook ကိုပို့သွားတာတော့သူတို့ကဒီလိုအကျိုးအကျိုးရှိမဲ့ပို့စေဆိုဒီလိုပို့သွားတာအေးပွဲဟေးဆိုအဲ့မှာပွဲမှာလိုက်ကြည့်တာတော်လိုင်းရေးချိန် မနေ့စိန်ရောင်းလာကိုလည်းမဝင်နိုင်သွားကြည့်တာတော်လိုင်းရင်ချင်းအဲ့ဒီဖုန်းပဲလေအဲ့ဒီဖုန်းပဲလေ wifi ရှိတဲ့ဆိုရင်လည်းမပြောသေးဘူးเนาะ wifi ရှိတဲ့ဆိုနင်တို့ပတ်စံပို့လူလို့ရခုနကငါပြောတာနှစ်ငါးလုံးမှာ1000လူလို့ရတယ်ဆိုရင် wifi ရှိတဲ့အိမ်ဆိုရင်1000လုံးလူလို့ရနင်တို့ BNN BNN ဝယ်သွားကြည့်ပြီဟာ BNN ကြနိုင်တယ်ငါတို့ကဘာစိတ်သက်လေ အဲ့တော့တယ်လီဖုန်းပို့လိုက်နိုင်မယ်ထင်နေတော့ခုတည်းက3နှစ်ရှိနေပြီ။ယောက်ျားတွေပါဆိုတော့တော့တွေမှာရောက်နေတယ်တတ်တိခဲတွေယောက်ျားတွေပါလို့ငါတို့အားကိုးနေရခလေးတွေတပြေးပြေးနဲ့အားရောပြက်ပြဲဝမုံတိုင်းလိုပဲ။မုံတိုင်းဆိုတော့ဝုန်းဖြစ်နေချိန်မှာအဲ့ဒီအေလိုးတွေဘတ်သွားတဲ့ပတ်စံတွေဝုန်းဆိုယောက်သွားကြည့်။ပွဲကဘုတ်ဆိုပြီးသွားပြီတတ်တိရော ထရိနင်းရောအပြည့်ရှိနေအချိန်မှာမမလာဘူးမေလိုကြီးမေလိုငယ်ဒါပဲကွာတာအုတ်လာကြီးအုတ်လာငယ်လိုပဲမေလိုကြီးမေလိုငယ်ဒါပဲကွာတာသူတို့သူတို့ထရိနင်းပြီးွားပြီသူတို့အန်အန်ဂျီရအဲ့အချိန်မှာငါသားတွေလည်းငါဖျားတွေအများကြီးမိသားပြီးပါပဲစိတ်သက်ပြင်းထန်နေတဲ့အချိန်မှာသူတို့ပစ္စည်းတွေကဖုတ်ဆိုရောက်လာလိုက်လေမေလိုသွားပြီအကုန်မင်းအောင်လိုက်ပြုတ်ပြုတ်ပြုံးပြီအဲ့အချိန်တွေက အဲ့ချိန်မှာဘာလို့အောင်ပြည်သူတွေကလဲလေးရတဲ့မအာနဲ့အခုငါ့ကိုဘယ်သူမှဟင်းချက်ဖို့လာမပြောတော့ဘူးဘာမှကြောက်စရာတော့ရှိတယ်ဒါမဲ့မကြောက်နေရင်ဒီဇလန်ကမပြီးဘူးကို့မှာကလေးမွေတိုင်းပို့တော်ကြောက်အောင်မယ်နင်တို့အဲ့ကလေးရဲ့နှစ်20လောက်ကိုနင်တို့မတွေးကြဘူးအခုတော့ဒီမှာပဲလင်းနဲ့မရနဲ့နင်တို့အခုချိန်မှာနင်တို့တကြိမ်ကြိမ်နဲ့လုံနေတဲ့အချိန်မှာငါသားတွေမိန်းမမမြင်ရတာနှစ်နှစ်သုံးန
lo pe chin naw nga le mo wa bi nu ji be sao pya da na mo nu ji ya nai ngai nya lu re ye pat san ni na di lo phit ni da pi rue ni ya lu wa le chuma ro pi rue ni ya lu re be la squee ni le so pi yo sin jin sin lat ne telephone we pon ni da lo ne nga lo ma spa la le lu re ti yaw ta thong me the di bwa ya nai bi nga le ma lo chin naw da aman nai pyo da nga ma lo sa nga ne no pat ka speaker ma lo do wu nga ka le nga pat san po ni ma be nga ai yau cha re o nga lan lo ni ya tu ro ye ye san tat ti de tai pyo chit de tu ro ye sait ni sait da re o nga tin nan yu ni ya a tiao ne tiao khin min ne ai so ma ya wu bo na ga na bo na ga lang ma chai ba ne nga bo na ga ne khin ne so ma ya wu bo na ga le tu ro ma chai ku ane bo na ga ne sa ga na khon lo tong pyo pyo ma chai bu a ba ma sao chi ငါလေညီမလေးတယောက်သူ Facebook အကောင့်ထဲမှာပို့ဘုချုပ်ထုံးမြနိုင်လဲရှိတယ်ဘုချုပ်ကွမ်းမော်လဲရှိတယ်
ငါလည်းရှိတယ်ကျန်တဲ့လူနာမည်ကြီးတွေအများကြီးရှိတယ်ငါတို့ဝမ်းနေတာနဲ့အဲ့ပါလေမူရီတာ तू မိတ်ဆွေပေါ်တာ तू तू ရဲ့ social skill ဘလောက်ကောင်းလဲဆိုတော့မူရီတာနော်ငါနဲ့အိုင်လေးနဲ့ခင်တယ်မလားအိုင်လေးနဲ့ငါနဲ့ခင်လည်းမရဘူးအမှန်ဘာမှလည်းမဟုတ်ဘူးအိုင်လေးကိုလည်းတို့ဟိုအရန်ခင်ပြီးချစ်နေရလည်းမဟုတ်ဘူးငါတို့လည်းအပေါ်ရမယ်ဒါပေမဲ့ငါနဲ့အိုင်လေးနဲ့စကားပြောရင်မကြိုက်ဘူးအဲ့ဘာဖြစ်တာလဲအဲ့မူရီတာမရှိအဲ့ဒါပဲဗမာလူမျိုးပျက်စီးခြင်းအကြောင်းအဲ့ဒါပဲဘာလဲဆို training လေကိုကိုကိုစိတ်ကိုကိုပြန်ပြီးတော့ဟိုဟိုအရေးစစ်ပြီးတော့ငါစိတ်တက်ဘယ်လောက်ထိနှိမ့်ကျနေပြီလဲဆိုတာကိုပြန်မဆုံးပြန်မသုံးသပ်နိုင်ဘူးအန်ယူဂျီကြောင့်အန်ယူဂျီကြောင့်မေလို့ရက်ဆက်လို့အန်ယူဂျီကြောင့်မေလို့ရက်ဆက်လို့ငါဘယ်လောက်ထိပါဝင်ပတ်သက်ပြီးပြီလဲငါဘယ်လောက်ထိဒီတိုက်ပွဲမှာဘလို့တွေလောက်ထားလဲကိုလိုက်ပြကိုလုံးပါနှစ်ငါးလုံးအကုန်လုံးကပမာကျန်ငွေ1000ထဲမေလို့ကတည်ကြီးပါသွားပြီမှန်တိုင်းပြောရင်အဲ့ခွေးတွေငါတို့ကမတက်ချင်ဘူးသူတို့လည်းသူတို့ဘွားနဲ့သူတို့မေလို့ဒူးထားအောင်လို့အောက်ကိုဖြိုနေရခလေးတွေပါဒုက္ခရောက်နော်ခစ်တယ်မဟိုမှာဘဏ္ဍလောင်းတွေဒီမောင်ဘဏ္ဍလောင်းကြွအဓာတွေပဲလိုက်ကြည့်နေတာအဲ့ဒီဘဏ္ဍလောင်းတွေဘဏ္ဍလောင်းကြွဖို့အတွက်ကိုဘက်ကခလေးတွေဘယ်နှယောက်ထိဘယ်နှယောက်သွေးလို့အဲ့နော်ဒိုင်ယာဘလက်ဘွားနဲ့မို့လို့ကို့လူချင်းချင်းရှင်းလိုက်ရတာတွေရှိသေးတယ်ဘလို့မှလည်းတဲဝါလို့မရဘူးတောနတ်ကြီးထဲမှာခိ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 နဲ့ဖြစ်နေနာမဆိုးလို့ဆိုဟိုမအမေရိကန်စစ်တပ်တွေဆိုဒီဒီအိတ်တွေထဲမှာမော်ဖင်းတွေပါတယ်နော်ဘိန်းမြူတွေပါတယ်အဲ့အနာဝုံသွေးထွက်နေတဲ့အနာဘောအဲ့မော်ဖင်းကိုနော်ဒုတိယကမ္ဘာစစ်မှာသုံးတာသွေးတွေဘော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 နဲ့ထွက်နေနေအောင်အဲ့ဒီဘိန်းမြူအမုံဖတ်စပုတ်လိုက်တာပြီးရင်ဒီကိုစီးထလိုက်တာသွေးတိုက်လဲရက်သွားတယ်နော်မာဖီးအဲ့ဒီကနေအဲ့ဘိန်းမြူအမုံကအဲ့ဒီကဝင်သွားတဲ့အတွက်ပိန်းကဒီဟာညာအနာတတ်တာသွားတယ်အဲ့ဒါကြီးကိုတရွတ်ဆွဲပြီးတော့ရားသလောက်ကြီးနိုင်သလောက်ကြီးဒီ body ကိုခေါ်သွားပြီးတော့ operation နေရာရှိရင်ရှိတဲ့နေရာမှာညက်ကြီးနဲ့ဆွဲထုတ်ပြစ်တာဒါဘိန်းမြူကိုဒီလိုနေရာမှာအသုံးချဘိန်းမြူကိုဒီနေရာမှာပဲအသုံးချပြီးဒီလိုပဲလုပ်နေကြတယ်အဲ့ဒီလိုလုံနေတဲ့ဟာတွေကအဲ့ဒီတဲကိုပို့မယ်တပိုင်းမရှိဘူးဒါလေးသုံးတာပဲစိုက်ကြလို့သုံးတာပဲအာ I don't take a shit နင်တို့အဲ့ဒီ BS နေမှာနင်တို့အဲ့မှာနေမင်းအောင်လိုက်ကဘီလီယံနာနင်တို့တည်တာဘောမင်းအောင်လိုက်နင်တို့ရင်ဆိုင်နေတဲ့လူကရိုးရိုးမဟုတ်ဘူး24နာရီအလုံးလုံးတဲ့ဂျဘူးကသူ့ဘေးနားမှာလဲရွှေညံတော်စူးရောက်မာစာဘရိနေအများကြီးဝန်းရံနေတယ်မီလီယံနေမီလီယံနာကြီးတွေအများကြီးဝန်းရံပြီးတော့ဘီလီယံနာကြီးကိုနင်တို့တိုက်နေရတာပေါ်ပေါ်သွေးသွေးနဲ့တယ်လီဖုန်းပုတ်လိုက်ရင်ဟိုတော်လိုင်းနိုင်ပြီထင်တဲ့အုပ်စုတွေ PNN ဘာလို့နိုင်လဲဇကွဲတဲ့စားတာဇကွဲဘဲအေယော်ဒီတိုင်းသူတွေတိုင်းသားတွေချက်ပြုတ်စားတော့တယောက်ယောက်ထိဝင်ခဏရငိုပြင်းပြီးွားမေ့ဝောင်းငါပြိုးထောင်လာတဲ့ဘဲအပင်မအကျိုးမခံနိုင်ဘူးပင်နဲ့တက်တဲ့ဟာငါပြိုးထောင်လာတဲ့အပင်ဘယ်ပင်မှအကျိုးမခံနိုင်ဘူးငါအဲ့ဒီသားတွေကငါတက်နိုင်တဲ့နေရာမှာငါတိုက်ဆောက်ပြီးတော့တန်းရိုက်ဆောက်ပြီးငါနဲ့တူတူနေမယ်လို့ငါအိမ်မက်ထားတာမပါတော့မပါချင်တော့မတန်ဘူးငါတို့နဲ့နေတို့နဲ့ဒီ Facebook မှာငါတို့ပွဲလုပ်နေတာပဲ like ကြည့်နေတယ်ပုံနကားနဲ့ pencil လို့ပုံနကားနဲ့ pencil ဒါတွေပဲ like ကြည့်နေတယ်နင်တို့ဘေးကုန်တယ်အဲ့ဒီပတ်စံတိုင်းကတန်မိုးရှိတဲ့တိုင်းပြည်ထဲမှာအဲ့သွေးထွက်နေတဲ့နေရာကိုအဲ့ဘိန်းမြူအမုံအုပ်လိုက်ရင်အဲ့သွေးထွက်ပိန်းကကျော့သွားပြီးတော့သူ့သေးွားကျင်တာတောင်မှရှရူးဆိုသေးွားတာနင်တို့မှအဲ့ဒီအတွက်ပတ်စံမရှိဘူးနင်တို့ပဲရှူနေနင်တို့ပဲချနေကြပြင်ပရောက်လာတယ်ငါမတနာဘူးငါတကယ်ပြောတာငါဒီကလေးသားနင်းမပြောဘူးငါသားလေးနင်းမကောင်းတဲ့လူစိတ်ညစ်သွားအောင်မောင်ငါမဲဆောက်ကလူတွေငါမကူဘူးတကယ်ပြောတာ sorry ပါတမင်ရည်ရွယ်ပြီးတော့လောက်တာတော့မဟုတ်ဟိုနေမကောင်းကြမ်းမှာလို့ရောက်သွားတဲ့ကလေးတွေမပါဘူးကလေးတွေခြေပြက်လက်ပြက်ပညာတတ်လေးတွေသူတို့အမေရဲ့ဟို prince လေးတွေအဲဖြစ်ပြီးွားတာပဲငါလိုလူမျိုးနင်တို့လာပြီးတော့အကန်နေပြောနေမဲ့စာနင်တို့ရဲ့ building ငါနဲ့နင်တို့နဲ့မတည့်ရောက်ထားလိုက်ပါနင်တို့သခင်မကြီးကိုငါဆဲတယ်ဝေဖန်ထောက်ပြတဲ့အတွက်နင်တို့နဲ့ငါနဲ့
โอ้มาจีเดอไปเนี่ยชีเดง้าเอาเวลามาจีเนเนโนปัสสันเนอกงโนปีรุ่นเนอที่ไทม์ีเดอเปล่าที่เนโนเปสะบีบีเลยไอเนี่ยมาเนโนเนงานเนตมายกว่าตัวบีง้าไม่รองซานสุจิปาตัวเดอเล่าตรงลงลงด่าตีด่าบัวเงินงงเลยตีบัวง้าไอเนี่ยเวซาตีมาด่าไอเวซาเรื่องมัวเวอง้าเวเรอยาไรอ่ะยามาบีเดอซีเดียนเนชอบเดอไอเนี่ยง่ามาไอ้นี่เด้อไอ้เราไม่อายุง่าซีเรียนเนี่ยเสียตะขาวเองด่าเสียงว่าเด็ดด่าเสียงเนี่ยชาวเวล่ะไอ้เราง่าลุงโยง่าชิมีเนี่ยซีเรียนเล่ามาเล่าไหนไอ้นี่ชอบเด้อไอ้นี่ชอบเด้อไอ้นี่เด้อง่าไล่เวล่ะก็มีโอ้ก็ท้าวแบนเนี่ยส่วนท้ามีโอ้เปล่าบีเอ็นเอ็นตัวจีเปล่าบีเอ็นเอ็นจ้าเราบาลุนไหนน่าเลยบีเอ็นเอ็นมาแล้วเนี่ยมาเก้าหูโอ้บ้ากันลาเรลัวตะกบาลุนมาตั้งแต่ชอบเด้อไหนไงไม่รู้กันกบ้าเสียตุ้มยาพี่นะจ๊ะตัวสิตอนนั้นแล้วน่ะท้องนี่ล่ะกบ้ามาตัวแล้วน่ะมีดาบดูมาไม่ใช่อยู่ตัวยาเสียแต่เอ็งอ้าวดูมาไม่มีอยู่บาเปลือบีเอ็นเอ็นนายล่ะแต่เราอเมริกันเอ็งอ้าวสุ่ยจีไอ้ใครมาย้าวจ้าเลยกงลุงเสียแต่โมเวนมันเนี่ยนิกเซนแล้วเปียวก็อะไรฮาแล้วเปียวไอ้ลุงนายเงี้ยไอ้จีอ่ะบาเปลือบีเอ็นเอ็นช่องเนี่ยมีสมมุติมีโอชิสัยทีโตเลยงารุปามะสวยสิมีอะไรหมอผู้อเมริกันตะเต้ยเนี่ยอายနိုင်ငံနေတဲ့နိုင်ငံအဖြူမကိုးွယ်တဲ့နိုင်ငံအဖြူတသေးရဲ့အများကြီးဒီစစ်တပ်ဒီအမေရိကန်စစ်တပ်တို့ကပတ်စံနေပေးတာသူတို့အမေရိကန်နေနိုင်မို့အတွက်မြောင်လိုင်းကတယောက်တည်းသူ့ဘေးကဘီလီယံနာတဲ့ပါပါလေးလူတာသူ့ကြောက်လို့လူတာမြောင်လိုင်းတယောက်တည်းตู้ยูเปี่ยวตัวบะดูมาตู้ไม่โกกวยหรอกตู้ตะบี้เลยแหละจังนอกตะบาตะโกกวยมาปอมาบี้อ่ะหลูเลยอ่ะอะกูงาไลน์วาเปี่ยวตัวนอกตะเนี่ยจ่ายบะลูนำแมจี้แล้วซะไอ้นำแมจี้แล้วหลูสิไลฟ์ပြီးတော့ป่วยไลฟ์จี้มาเออตอลายยังไม่หอบกูงาต้องตัดเนี่ยงาอะกูบะเนล่าชิวาอยู่เลยงาอะตัด50ปีวาพี่โหตะเนี่ยนิดซ้ําไม้อ่ะณีပြီးတော့งา2นิดเป่งเนี่ยဆိုတာကမြေအောင်လိုင်းจ่ายต้วยกวยมาซို့လို့เนาะ NUG ကိုဖြုတ်ကြဖို့နှစ်နှစ်စောင့်နေမှာမဟုတ်ဘူး။ငါအရင်တော့ဆရာကြီးစော်ဝေဆိုး follow ထားတာ။ဆရာကြီးစကားတခွန်းနိုင်ရတိုင်းသူပြည်သားတွေအားရှိလို့ငါဆရာကြီးစော်ဝေဆိုးကိုငါ follow လုပ်ထားတာ။ဆရာကြီးဘာဖြစ်ပါနောက်ဆုံး။ဆရာကြီးကိုပညာရေးနဲ့ကျန်းမာရေးတဲ့ကာကွယ်ရေးလာမပါနဲ့ဆိုဆရာကြီးကိုဘသူပိတ်လိုက်တာကိုယ့်ဘာကိုစဉ်းစားကြ။တို့တစ်ဖက်ပိတ်တယ်ငါ့ကိုလာပြောရင်တို့ဆရာကြီးကိုဘသူဘေးပို့လိုက်လဲဆိုတို့ဘာတို့ပြန်စဉ်းစားနော်ငါ့ကိုလာပြီးလာမမဲနဲ့သူတို့ရှုံးလိုက်ငါလာမမဲနဲ့ရှုံးမဲမဲလို့ခေါ်တယ်။ဒါငါသားသမားစကားနဲ့ပြောရင်သူတို့မှရည်ရွယ်ချက်လည်းမရှိရည်မှန်းချက်လည်းမရှိသူများပဲမိခိုးပြီးအမေရိကန်ကိုခွက်ခေါက်မယ်ကလေးတွေရဲ့သွားတဲ့တက်တီမှာတက်ခွက်ခေါက်ဖို့အစီအစဉ်မရှိဘူးသူတို့ရုပ်တွေသူတို့ရုပ်တွေသူတို့ face profile လေးမှာတင်ပြီးတော့ငါတို့ PDF กว่าဆိုပြီး proud ဖြစ်နေရတယ်အကုန်လုံးကိုယ်နာမည်ကိုပြန်ပြောင်းပြီးတော့ကိုယ့်ဘာကို high လုပ်လိုက်ရတယ်အဲ့ဒါဘာလဲဆိုဟိုဘက်ကတစ်ဖက်သင်းကအေလိုတက်ကမှတ်တာသူတို့နိုင်မို့အတွက်ပတ်စံအများကြီးချမ်းသာတဲ့နိုင်ငံနိုင်ဟို1 million တောင်မှ3,000ရှိတယ် sorry ဟုတ်တယ်3,000ရှိတယ်1 billion ဆိုတာတထောင်တန်းတထောင်ရှိတယ်သိန်း3000ပေါင်းတထောင်ချိန်ပဲရှိသေးတယ်1 billion အဲ့ဘဲမှာ1 billion မကောက်ချမ်းသာတာကျွန်တော်မြင်နေရတဲ့လူကမာဖီးယားအကြီးစားကြီးကဘာမှာမာဖီးယားဆိုတာသူများမိဟိုမရိမ့်မကျင့်ဘူးမရိမ့်ကျင့်တယ်ဆိုလဲသူတို့နဲ့ပြိုင်ဘက်ရဲ့မိန်းမတို့ဘာတို့တမင်ရုပ်မာပြီးလောက်တာပဲရှိမယ်တွေ့ကြရအညာသူမတွေအကုန်လုံးလိုက်ရိတ်မလောက်ဘူးအဘိုးဘွားကြီးတွေမီးရှို့ပြီးတက်တာပဲမရှိဘူး။မာဖီးယားကသူတို့ချင်းချင်းပဲလုံနေတာစီးပွားပြိုင်ပတ်။အဲကိုလူမျိုးကိုလုံနေတာဒီလိုမျိုး။အနာချင်းမရှိဘူး။ future 10 နှစ်ကိုမသိဘူး။နောက်10နှစ်နေတော့ဘာ plan ရှိလဲ။လူငယ်တွေအခုတိုက်ပွဲဝင်နေတဲ့လူငယ်အပိုင်းလိုက်ကြီးမျိုးလည်းမျိုးပေါ်ကမျိုးတွေမျိုးတွေဟိုသူတို့အမေတွေရဲ့ prince တွေအကုန်လုံးပြုတ်ထွက်သွားပြီ။ကျန်တဲ့ကလေးတွေအကုန်လုံးနိုင်ငံသားထွက်ပြေးသွားနင်တို့တိုင်းပြည်ထဲမှာနင်တို့ဆယ်နှစ်ကိုနင်တို့စဉ်းစားကြည့်ရအခုတားပို့တယ်နိုင်ငံခြားတားပို့တယ်စီဦးထောပါတယ်ကျွဲတော့
ซะยะเดเจ้าเนี่ยชอกสอดตรงซาวยูถ่าเลยคลิปจวนตั้วลงเนี่ยล่ะคลิปโหมาโอ้ษาโอ้มอเดชั่วๆไปย่าดาบ่ฮู้เมน้าลงไปย่าดาบ่ฮู้เกมจีเกาหลีอ่ะยောက်ได้คลิปตัวตะหน้าเสียกองเลยบะมาหลูမျိုးอัญญาตากิมจีบะโลซ้ามะเลยซันซีซ่าล่ะซันซีแชมเปี้ยนซันซีโหลမျိုးซ่าล่ะเกาหลีอ่ะหลูดิ ซาซาจินตวยได้ญี่ปุ่นยอเกาหลีอ่ะมาตวยได้กะเลดิซั่นพยายามอาจี้เจ๋ชิงาโรอเมริกามาจี้เจ๋โลยาเลยงาโหปอซ้ําม้วยซ้าโลยาเลยปอซ้ําม้วยดีงาโรดีซูเปอร์มาร์เก็ตเทมาชิเลยนาวบอมาบีอ่ะเอมทาโลโลบาโลโลซั่นสเปนิชซ่าเลยเกาหลีอ่ะโจปันโนมาไอ้ซั่นนี่ชาซ้าโลไม่เอาไอ้โหลမျိုးกะเลดิไอ้โหลမျိုးยีนี้เป้เสร็จไปจวนคันหน้าดาโนโน ทำไมเยเจ้าซีป้องซีหลู่กันคู่แท้ที่หลู่ด้านนี่จ้ะเนาะอะคู่แท้ที่หลู่ด้านนี่จ้ะเนาะตะไนเจ้าเนี่ยซะยะดิบาดิจ้วมันแล้วไม่ติดอูนูต้มแม่เบลเลยนูต้มแม่ผ่มแม่กฤษดาดิไอ้ห่าดิโหดีแล้วเอาแท้แม่ลูกนูไม่ซีเซนดาบาเบียนันเนี่ยลามะนายเนี่ยเบียนันโนโคเรียโนอ่ะซันซันซะกวยเนี่ยซ่าดาเบียนันโคเรียอ่ะซันเปี้ยงเนี่ยกิมจีเนี่ยซ่าดางารูงารูบะมาบีอ่ะ ဒီလိုเฟซบุ๊กပို့လိုက်ဟိုတော်လိုင်းပြီးွားမယ်ထင်လားတော်လိုင်းပြီးွားကြာနင်တို့ဟိုတရားတင်စိုးတို့ဟိုရုပ်ရှင်ထဲမှာလို့မမြင်ဘူးဗီဒီယိုတစ်ထုပ်တွဲပြီးွားရင်တော်လိုင်းပြီးတာမဟုတ်ဘူးကိုရင်ဆိုင်နေရတာဘီလီယံတာအဲ့ဘီလီယံတာဘယ်လိုဖြည့်ရှင်းမလဲကြက်သိန်း၃000စိတ်တက်မကြနဲ့စိတ်တက်မကြနဲ့မိုင်းစပ်စပ်ပြောမယ် စိတ်တက်ကြကြမလို့စိတ်တက်ရှိဖို့ပဲလို့စိတ်တက်မရှိလို့ဘုဒ္ဓရဘွတ်နေတာเนาะဘာမှသူ့3000ရှိတယ်မလားငါတို့1000ထဲမယ်တယောက်1000ထဲမယ်လူ3000ဆို3000လူ1000ဆိုဘယ်လောက်ရှိမလဲ3000အဲ့ဒီ1500လုံးမှာပါလာတဲ့လူတွေတယောက်ကို5တယောက်ကို1000ပဲထက်လတိုင်းထက်မထက်မနေရထက် ลาไดจัดตะถองแท้งามาหมอบูชี้ตะเหมะหลูเลยเบนหน้ามาบาแล้วตัวโตเต้ยไล่แท้ไอ้หลูเลยไล่แท้9กว่านายเลยตู้บาตู้บีเลียนน่ะมะกะโลบีเลียนบีเลียนน่ะแห่โบ๋เอ๋เว้เปียๆ9กว่านายเลยอ๋อนายไงจ้าหาเว้พี่โอ๋เนี่ยอเหมญนี้ตื่นเม้ตะโค้นี้ควักข้าวนี้ตื่นเม้อะเปี้ยนถูนี้ตื่นเม้ดิ smartphone อ่ะเปี้ยนน่ะเนาะซาวยันอเปี้ยนตัดตาดีฟงอ่ะเหมี่ยวเนี่ยနိုင်ငံသားတိုင်းပြည်ရောက်ရင်လဲကိုရတာလုံးရမှာပဲကိုပါဥပတခြားနိုင်ငံကြီးတွေကလူတွေကိုမျောမလဲနဲ့သူတို့မှာသူတို့ live နဲ့သူတို့ဘာမအမားနဲ့မိုင်းနဲ့တီးတဲ့အမားကြီးတွေဆိုယောက်ျားနေမကောင်းထိုင်မကောင်းဖြစ်တာတော့မှာ เนี่ยเนี่ยบ่มาตั้วไม่จริงงาอะคู่โกเป้ผิดเนี่ยงาวอลาจิล่ะไม่จริงล่ะไม่ติดงาเอานอกก็ไปปะสันลาตองเลยงาโกเป้ผิดเนี่ยล่ะบาสุแล้วลาตองน่ะตาบาแล้วหนูมูเยตัดเปลี่ยนน่ะบ่โกย่าจินน่ะเว้ติดอ่ะโกดุขะเว้โกดุขะโหลเทินน่ะโอ้โหบักก็หลูเนี่ยบาดิผิดเนี่ยมันสุบาสตองเนี่ยล่ะไม่ติดโกผิดเนี่ยดุขะเว้โกดุขะโหลเคินน่ะโอ้ ตุ๊ยเอาดอกข่าวเนี่ยป้าจี้เลยคลีเตียวเนี่ยโกเป้เนี่ยบลูลงนี่แหละบะตูตะมิ้นฉะจ้วยแล้วไปไม่ซึ้งซ้าจ้ะเอ้าล่ะเอ้าล่ะลูโบลูเลยเว้ยเอ้าล่ะอ้าตูโกเป้ผิดเนี่ยเฮ้ตูมันเนี่ยป้าไม่หญ่าอูลาต๊องน่ะเว้ยไอ้หลอกว่าเว้ยหมายตุ๊ยเอาเอาหลอกเราไม่สู่จริงดาแม้ไม่ออนไลน์โนอสิ้นสิ้นสิอานาชินอ่ะงารู้ไอ้หลูสิทธิ์แต่ดิป้นเป็ดเป็ดซี้ซ้าอูลงไปแม้งารู้ ตะหยอดตะคู่ไดทังคิวอ่ะงารู้ตีอูไดตะหยอดไดงารู้ตะอูไดตะหยอดไดงารู้เนี่ยใส่เนี่ยโลทินจิโอกะลีเล้เนี่ยนะตะมิ้นนั่นๆเบซ่าอ่ะงารู้แลนั่นๆเบซ่ามั้ยสุบิเล้จินจิมายตะจ้ามะซ้าสุโลเวตะจ้ามะซ้ายมะซ้ายเนี่ยหนีโลอย่าวะบอดี้อ่ะมะลาไม่ต้องด่าเราตะจ้าโอ เปียนน่ะบาลุနိုင်လဲစကွဲစားလို့ကိုရီးယားဘာလို့နိုင်လဲစံပြုတ်နဲ့ကင်ချီနဲ့စားတယ်ပြင်ကျဥ်ကျော်စားတယ်
Tuh mah kau ngah hiu tuh ajilah, tuh temanya ajilah. Mai tu cawasan sih lauga, pih ni lah. Malu time ni mah, oh oh kapasi bilo, kelir esu mui ni aje mah. Korea mah sih pih ni lah. No time ni ye, now senin ni nasi lau ajilah. Lungai ni aku, tolong ni mah lungai ni. Ay lungai ni, kala dong tu bongso biya pih cakap lah. No jangan tua ka, ngan ngan time ni mah cium kah ni. Ay mah mera ay. Mereka di Asia tua bi, atau di sini ya tua bi, pelan tu ya tua bi. Aku nengen ayam ni alu ya, Asia kalian mulu ya, no? Abi lo pani lah, amio tau masuk, amio tau ni sakti lah. Kalau ayam sama kosa, ko owner account saya ni, masih lomu, mau dah show biro, tu mian susu ni. Kalau bo naga, benda bo cerita jadi dah tahu mana. Eh, ni percaya sih de, orang yang percaya sih de. Bojong tu mian apa cerita jadi sih de? A A de, K I A de, K N U de, tambah hati ni tahu ni ngaca kong. Wah ni koga ni macam sih de. No aita de, ni no babi lo, live yo, ni no balu tapui nara le. Eh, ni no balu mempala le. Wah babi lo ni no pamla nara le. Koga ni ya balu ni le. Tapi orang lain biola ni nu, bermari anak dah mandi lu, bermalu mewasi ku, bermari bel la lu dah, bermalu lu balu lu boleh. Aujaya ni jekai deh. Kalau ku balu deh leh so, ku bagus sena. Tolong ya, nanya nane versi nama bu, nanya nane lu deh leh, para ber. Ngah mewpiu dua macam lu para. Pemalumyo, nanya negara matua jila sah ni lene, sah ni lene ni ay aje belau di belau de lumia belau look down jim leh soji, ngapai anak tengnya jine, baju malah mau, lalu pemalaya disuruh mana elok kan atau memai, pemalai piana tengnya jine, ngau hiha ne lamlo ne ngau ada umi cair, ngau yang dah insa atau memai dah insa, ngau ada mulu, ngau Nenop bermain dia lumbiu ni, nengah nak kena ini, dekai lek kena ini. Ngau tengah jipa lo hihi, lama lo nengah kami ya bu. Ngau aje nawa ngau nenop discrimination lo bi, atau macam mana tu nenop. Aku mah pihak dah leh lagi, ngau aje dah insa. Ngau tau ngau aje kalah we. Ngau dah nenep ni lay dah we sih. Eh nenop niaya mah pihak mu nenop segi dia ni mama mu. Ngau tua dua orang aniza agli nene. Ni asyik tengen, na tengen leh ni. Oh, Thailand leh sih mah. Pama balal lu dah leh sobi. Pama Amerika tu ame sobi. Ngaya visa mah balu, ngasau ni yo Finland, Gaul leh ni. TV bau dah lu dah. Sa AG ni, AK ka visa tau mah sau dah mah macam apa? Sa AG pergi dah. Aik sa A ni, di sau yo Langji ni. Ngaya mah biasa lau English ni ngah pergi ngah TV buat ngah lu. Di AK ka visa lu. Visa di dah di Sau mah tau macam siapa le, dia ega visa so, oh mana dia aji di tak kohaya, ayah mah papa mah ngah ulur lagi dah, ngah dia nalo ngah dah nengah neng bayu mah mau, dia tu mebe, oh asal tau kau nol nene suhu biro yang ni lah lah apa sih lah, elah oh hiha neng kalau tu abik miu neng, elah bahal eh, nau jauh kau nol, nau ke background kau nol, ngah change lah mau, ngah nawa time iyo change lah. Aila bawa mai, ateri alu deh, masuk jauh, mau ala mau jaga aja, kau ni yang mengguna no. Ngadat dia, ngapio bila ngadat sah kau ni yang kau yang ngam baru, ngangui lu je macam la, ngam tajin dia alu sih, ngadat sih ujar mah, kari lu deh, kefran ya lah, pasal ni mian kau mah, ngam sih ujar ngadat dia alu sih, dah ngap sih ujar, tu bawa dia, ngap bawa dia dah tu dua. Bapa lo di dia hari itu live yo, live pay uye ni ye lo ni. Adik kalian ni segi dah jio, leza lo no, cie lo no, leza lo no, cie lo no. Aida atas semian yo, lu di sekuat yo, sah yo. Pasan si jam lo, tadi bersih esok, tadi halu di gangsau, leza lo no, cie lo no. No belak pungca dah ngah cie dah we, ngaru cie dah we, ngah amai dia lo cie dah we. Nino ngaruh bahaya pengcaja, belum ni ni macam ni. Kau kian lah, kau bawa gua kau ni lah, kau bawa gua mana pihak ni lah. Kau bawa gua mana pihak ni lah.
ကိုမန်နဲ့ပြန်ကြည့်လို့ငါဖြူစင်နေဆိုရင်ရတယ်လို့စပ်ပြောအဲ့ဖြူစင်တဲ့လူကလည်းသူများကိုအပေါင်းမချဘူးပေါ်လိုင်းရင်မှတစ်ဖြက်ပြီးတစ်ဖြက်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 ဖြတ်ချတာငါတို့အဲ့လူကိုငါတို့စပြီးသွေးခွဲတာကိုငါတို့နားမလဲငါတို့အမားတွေလိုက်ဆောင်ကြည့်ပြော ရက်ဒီမှာပါမာကြီးကပြေးထွက်သွားမယ်လူတဲမှာတော့မပါပါဘူးမာကြီးကမိုင်းပြောသားပဲနောက်70နှစ်20ကြည့်70နှစ်20ကိုကြည့်ပြီးအင်ကကလေးစာတင်ဆိုမသိပါဘူးကျူရှင်ဆရာမကြီးခုထိပို့တော့ပြီးငါတို့ကဘွဲရတဲ့ပညာတက်တယ်ဆိုဟန်ကြီးမိုင်းနဲ့ငါအဲ့လိုမဟုတ်ငါသားငါခုချက်ကြီး အယ်ဂျီဘရာ2တင်ရတော့မယ်ခုငါခုချိန်ကြီးငါသားစာတင်နိုင်တော့ငါသားကိုစာမတင်ခင်ငါစာရင်ဖတ်တာစာဖတ်ပြီးတော့မှငါသူ့အရှင်းပြလို့ရငါသူ့အစာတင်သူစိတ်ညစ်တာမြောက်လိုက်လေဒါစားတယ်လေဆိုပြီးတော့အဒီဗီရှင်တို့ဟိုဒီဗိုက်ဒက်ဘိုင်ဘလောက်တို့ဘာလို့မပြောဘဲနဲ့စားလေမြောက်လေအဲ့ဒါမျိုးတွေပြောတော့သူက American born ဆိုတော့သူ့အတွက် तू บาสฟอลโลเวอร์ลงล่ะกะเลเนี่ยเตี่ยวมาไม่ญั่นเนี่ยมาไปได้ลูกที่กูใต้บีเดิมมาชื่อเดะสกายฟอรันโนมะกวยฟอรันโนตะเนลายฟอรันโนเนี่ยไปไล่จิตรุเนี่ยงะปิดันลิเนี่ยงารุอังกฤษสาวกะบาจ่อวามะอเมยอ็อกซ์ฟอร์ดโลลอนดอนโนมาจี้ล่ะลูกเนาะอเมย งารู้เนี่ยงะปิดันเนี่ยเสียอี้ดิแท้ๆมางารู้เนี่ยงะปิอังกฤษเสียเสียอี้ดิแท้ๆมาลุงเงินโอเนี่ยมาเป้ซะอยู่ๆใต้บีอ่ะเล็กโกปะละลั่นนาซะโหลเว้ยงารู้อ่ะตั้วณีดาเว้ยงารู้อ่ะลุ้งณีดาเว้ยซอนึนโนเนี่ยลุ้งแยกเตียอ่ะเฉิงนิดกาละด้วยมาหลู่ร้ายก็อภิเปาะณีบีงาป้องจ้าโหลหมดบูนึนโนลุ้งแยกก็อภิเปาะณีบีเนาะสกาเปียวเอง โอ้สกาเปียวเองงารู้จนรู้ดีโหลไปไม่เลิกอ่ะหลูจี้สว่าจนรู้สู่ไม่เปียวอ่ะเนาะสกาเปียวเองหลูจี้โหลเปียวพี่ตัวเนี้ยยีได้ปาราฟาไม่ลงเนี่ยปาราฟาคิดกုံว้าไปงารู้นี่จ้าวสักนี่คนน่ะสังงารู้อ่ะจี้นี่เนี่ยหลูบ้าว้าเนี่ยมาเนี่ยงาจ้องเปียวงาหลูบ้าว้าเปียวตัวรู้เนี่ย the facial เนี่ยซะตัวรู้มาคอนฟิเดนซ์เลเวลไม่ใช่โคสกาโกตาวินไม่อยู่นายดีปอกโกว้าสว่าไอ้ปอกโกอ่ะบาลุถ่า ဒီပုတ်ကိုလို့ဘာဖြစ်လို့ပြောတာဘုန်းငါးကိုဘာဖြစ်လို့ဒီပုတ်ကိုလို့အသုံးဆွဲလဲကွန်ဖီဒန့်လေဗယ်ကအဲ့လိုကွာနေတော်လိုင်းရင်မှအဲ့လိုဒီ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 လိုလေးလုံးလို့မရဘူးဝင်းဦးလို့မျိုးပြာရင်ပိုင်းကမိုးမိုးပဲလာလုံးလို့မရဘူးဒါတော်လိုင်းရင်အသက်တွေပေးထားငါဆက်ခွန်တယောက်တည်းတယောက်ပဲ့တော့မယ်တော့ပဲ့လားမပဲ့လားတော့ငါမသိဘူးเนาะအေးငါဆက်ခွန်တယောက်ကိုငါမပါတော့ဘူး เนโนบาเนอเอ่อฉะเปียวจ้ะมายมาป่าอู้ฤบายป่าไปลาไม่เปียวนะงาสักคนเนี่ยกုံเองมามาป่าတော့อูงาทောက်โพลุเตะลุเอาละลุมาบ่นอกปัดจ้ะเองงาบาล็อกเก็ตตีดิบาเดมาไม่ยาวเนาะบาเปียวเลยซอมายไอ้ปะสันนี่โหตั้วตีตั้วมายก้าวชุบดิมายไอ้ล็อกเก็ตตีอ่ะดิไอ้ตะเนี่ยเราอิ่นซอลุไล่ตลอดอเซียนไปอะกูอ่ะต่ายเป็ดจี้มาบาไลน์บ่ตัดจี้มาบ่ตรุ ဒီနီးနဲ့မရရင်ဟိုနီးမရရင်ဒီနီးဒီနီးမရရင်ဟိုနီးဆိုကိုကြောက်တူးသမားများဟာဆိုပြောနေနော်ကလေးတွေကထရိနင်းစီးပေးတာအချိန်မှာကွန်ဖီဒန့်လေဗယ်ကလည်းဟိုက်အန်နာဂျီကလည်းမကြသေးဘူးစိတ်သက်ကမိုင်းတွေကလည်းအရန်ရိုဒီလိုဖြစ်နေချိန်မှာငါတို့တိုင်းပြည်ပြပနေလှူထားတဲ့ဟာတွေကဝုန်းစုံဝင်သွားကြည့်မေလိုဒူးထောင်နေပြီခုချိန်ကိုခုချိန်မေလိုဒူးထောင်နေပြီအဟာရပြတ်တဲ့ ဇလုံကြီးကိုပဲအကောင်းလုပ်ပြီးစားနေရတဲ့ခလေးတွေအချိန်ကြာလာတဲ့ခါကျတော့လူငယ်တွေမှလည်းဟိုဟာဖြစ်တယ်နင်တို့မရားသုံးယောက်လေးယောက်ယူနေချိန်မှာငါသားတွေမိမတခါမှမမြင်လိုက်ရဘူးငါသားလေးကြီးသားအောင်ရှိရလားမသိဘူးငါနင်တို့လူသားချင်းမှမစာနာပဲနင်တို့မအေလို့ပြန်ပြပြီနင်တို့ကဖတ်သွားတာမအေလို့ကနင်တို့အတွက်ဟိုအာနာသိမ်းပေးလိုက်တယ်လို့ဖြစ် နင်တို့စီးပွားရေးကောင်းဖို့နင်တို့တခြားတိုင်းပြည်မှာအေးအေးချမ်းချမ်းနေဖို့အတွက်မအေးလို့ကနင်တို့အာနာသိမ်းမေးလိုက်သလိုဖြစ်နေတာအောက်တန်းလားတယ်တဲရအတဲရလူတွေလည်းနှစ်20လောက်ကြည့်နော်မကြည့်ဘဲနဲ့အဲ့မှာအပင်လမ်းမဆိုင်ဘူး
အဲ့လိုပဲအီးအီးအီးရို့လောက်ပြီးတယ်လီဖုန်းလေးပဲပွတ်နေအဲ့မှာတိုင်းပြည်ရှင်ကြီးကမလွယ်ဘူးစောက်ပြင်းနေနော်ကလေးလူငယ်လူကြီးလူငယ်အကုန်လုံးသူများတိုင်းပြည်ကအမြော်ပဲစောင့်နေဗီယက်နမ်ကိုချတဲ့အမေရိကန်က sorry ဟုတ်တယ်ဗီယက်နမ်ကိုချတဲ့အမေရိကန်ကဘာကြီးပေါ်မှာအချမ်းသာဆုံးအဲ့ဒီအချိန်ကစစ်ပြစ်လိုက်လို့ရှုံးသွားစစ်ရောကြီးလည်းပေးလိုက်ကျွန်တော်ရှာနေတဲ့လူကတယောက်တည်းဘီလီယံနာအယူတကောင်တယ်အဲ့အယူထားပြောကြည့်နင်တို့ပြည်သူအစိုးရဘက်ကိုဘီလီယံနာကြီးတွေအုပ်လိုက်ကြည့်ဟိုအဖွားကြီးကိုမှတော့ပဲနင်တို့လာမမှာနင်တို့အဲ့ဒါကိုသိတယ်မနိုင်ရင်ဇပွဲဝိုင်းထိုင်မယ်နိုင်ရင်အဲ့ဒီဘီလီယံနာတွေစီကနေနင်တို့လမ်းကြောင်းနဲ့ဝါမှာရန်ကုန်မြို့ရောတခြားနယ်မြို့တွေမှာခေါင်းဆောင်တွေ905တွေရဲ့အိမ်တွေအကုန်လုံးစုပ်ပြတ်သွားပြီကဝေမအိမ်ကြီးကငုတ်တုတ်ကြီးအဝေမအိမ်ကငုတ်တော့ကြီးသူတလနားတော့မယ်အဲ့နားရင်တို့တတိတာနောက်တော့မှဘာလို့လုံးနေမှာမသိနော်သူထုတ်ပြောရင်မှသူစာတွေကြည့်ပြီးသူ့ရဲ့အရေးမျိုးလေးလိုက်ဖမ်းလို့ရသေးတယ်သူနားပြီဆိုတာနဲ့တို့အနောက်မှာဘာလို့လုံးနေမှာတို့သိတော့မှာမဟုတ်တော့ငါတော့ငါကဘာလူပြီးွားကြီးဟိုဘဲကြီးငါ့ကိုနော်လူလဲတယ်ငါပဲငါ့ကိုနာမည်မပြောဘူးနယူးယောက်ကဟိုဟာပါညာဟိုတကားနဲ့ဘာတော်လဲပါလာမပြောနဲ့ဘိုးနကားပေးမှလေငါတို့လိုမိန်းမကြီးတွေအများကြီးဝန်းရံနေသူကအလောက်ခံကြမလို့ငါတို့ဗောလန်တီးယားငါတို့လာကစားစရာမလို့ငါတို့ကသူများကိုဖောင်းထုတ်ပေးရင်ပတ်ဆိုင်ရတဲ့လူတွေမဟုတ်ဘူးနော်ဟော့ရှော့လို့ပြောသူများပေးတဲ့ကားတွေနဲ့ကျွန်တော်ဟိုခစ်ကပြတ်နေတဲ့အချိန်မှာကျွန်တော်စင်ကာပူကလူတွေက CCTV 36လုံးရှိတယ်သူ့အရာငုတ်တုတ်ကြီးနော်ငါနဲ့တီးတဲ့905တဲ့အိမ်တွေအကုန်လုံးမွတ်တို့ချင်းဆရာကြီးဇော်ဝဲစိုးအိမ်အားစားမိုင်းတွေမိုင်းတွေတော့အကုန်လုံး꽌ပြီးတော့သူ့အိမ်တစ်လုံးနဲ့ဒီလိုမျိုးမမကြီးအဆောင်ရှောင်နဲ့အိမ်ရှိမှတော့အဆောင်ရှိသေးတယ်ယုံကြနေလို့နင်တို့အဲ့ဒီချိန်ထိနင်တို့ပိန်းနေဆိုတာနင်တို့ဘာနေလို့ငါ့ကိုကွန်မန့်လာရေးလို့စကားစငါဆဲတယ်ဆိုငါသဘောပါတယ်ကြိုက်တယ်အဘသားသမီးတွေအဘအသက်စာသိရှိတယ်ပိန်းရင်းနဲ့စားပြီးတော့နော်ကြက်လိုင်းထဲမှာအသားလေးတစ်ဖက်ကြက်ဥလေးတစ်ဖက်စားရင်တို့မှာဘဝဖြစ်နေရတဲ့လူတွေကတို့တို့ဘာလို့တို့သစ္စာရှိတယ်တို့တော်လိုင်းသမားလေးကလေးလေးတွေတလောက်ကိုရက်ွက်တွေကကလေးတွေကိုငငယ်လေးတွေကမြင်လာတဲ့ကလေးတွေပါသွားတာအေးဆေးပဲမငိုနဲ့တို့ငိုပြီးွားရင်ခုနှစ်ရက်ငိုပြီးွားရင်တို့လွမ်းတော့မှာမဟုတ်ဘူးငါပြိုးထောင်လာတဲ့အပင်တပင်အဲ့လိုမျိုးအဖြစ်မခံနိုင်ဘူးနင်တို့နဲ့ငါသားတွေနဲ့အဲ့နင်တို့အဲ့ငါသားတွေနေတဲ့ရက်ကွက်နဲ့ငါသားတွေနဲ့တော့မတန်ဘူးငါသားတကယ်လို့ပွဲပြီးဝိုင်းငါသားတွေကိုနင်တို့ရက်ကွက်ထဲမှာမထားဘူးငါတန်းလေးတက်နေရမှာဟိုမြေကွက်ကြီးဝယ်ပြီးတော့ဟိုလိုင်းတန်းကြီးဆောက်ပြီးတော့ငါသားတွေကြီးပဲထားမှာသူ့ရဲကောင်းတွေကြီးပဲနင်တို့နေတဲ့အဲ့ရက်ကွက်နဲ့ကိုမတန်ဘူးငါသားတွေအဲ့မှာဟင်းတွေချက်ပြပြီးတောင်းနဲ့တယောက်တအဟိုအာသီးအောင်နေကြထွက်ရှင်းတဲ့လူကဒီပုံကိုတယ်ဘုံငကားကိုဒီပုံကိုကဲအားလုံးပဲအာဒီရောက်လာလဲတော်ပြီမောလာပြီဒီတော့စိတ်ထဲမှာလုံးဝမကျေနပ်ဘူးငါဟိုခံလဲမခံစားနဲ့မငိုကြနဲ့ခွနရပဲမငိုနဲ့ငါခွနရတဲ့လဲမငိုခုလဲမငိုဘူးငါမေးလိုက်သေးတာပါဝါလာလားတေဝါကြဝါလားငါမေးလိုက်သေးတာကြဝိုင်းငါခံစားသေးတယ်ပါဝါပြီဆိုဘလောက်ဒုက္ခရောက်လဲဘလောက်နှိပ်စက်လိုက်ငါသားရဲ့ body part တွေအကုန်ရောင်းစားတော့မှာရာရာရာဒီမှာနဲနိုင်မယ်နော်မာကြီးစီမှာ locket တွေဝယ်ထားတဲ့ညီမတွေအားလုံးခြေလဲခြေစုတင်ပါတယ်လေးလဲလေးစားပါတယ်မာကြီးအဲ့ဒီပတ်စံတွေအကုန်လုံးဟိုအကုန်လုံးနေရာဆုံးပို့လိုက်ပါပြီအခုဟိုဆရာရဲ့ကြပြဆရာအတွက်အဲ့ဒါ80ရောက်နေ80ဆရာ80ကိုပြီးရင်မအားရလည်းလုတ်တယ်တိလားဟိုသူများပတ်စံနေလေမြန်အောင်လူရင်မအားစီကိုပို့လိုက်တယ်မအားကိုလူချင်းမြန်အောင်စီကိုပို့ကြတယ်တချို့ညီမတွေကျေးဇူးတွေတင်ပါတယ်လို့နော်အဲ့ဒီပတ်စံတွေကလည်းမအားတို့မောင်နှမနှစ်ယောက်စီရောက်တဲ့ပတ်စံတွေအကုန်လုံးကလည်းမအားတို့
โอ้มีเบียโนบารูไปปูบาร์เลยลูกเนาะน้าพี่รอเออคุณอาเมียเอามาอยู่ลาบิโอราลาชิบาร์เลยน้องสิเบียช่องก็เลยเรียกตัวโอ้โซลาบิอาเวจิลูเลยเอ้าแต่ไหนนั่นเราอเมริกันลูเรียรอเขมุสเซลกูลาบิโอเปโลยาบาร์เลยโอ้เบก้าไทม์บัตโตบารูยามาบัตโตบารูโซยเนาะกูเมียงสิอยู่ตัวไม่บาร์ลูเนาะสิเบียช่องก็เลยเรียก ยาวเตียนนั่นเสียตัวเนาะสาวสาวเรียนนี่อะไรดีดีอเมริกาสูบีว่าปวดอะไรเออเจเน่รู้เลยรู้ด้านเจี๋ยกูมีเอาลูกเจี๋ยกูมีเอาสิตัวบ้าเขมโมซิโอเซลเลนเนี่ยปวดเจี๋ยปวดลุยาวอะไรรู้เนาะเขมโมอาอเมียไอส่วนอุดเนี่ยตัวละจะเท่าหน้าเท่าลาบีว่าลูกลาบีว่าเลยอาจะมาไอ้ลูกภาษาอเมียไม่ไกลมาอูจะมารู้ว่าไอ้อะไรสันนี่บ้าเลย อารมณ์ย้ายเวลาทัวร์ไล่ส่วนยิ่งจะมาเอาคนทางนั้นนี่วิวดอลลาร์ทางนั้นจีทางนั้นจีไปยังอะไรส่วนวิวอารมณ์วิวลาบิโอได้รู้ว่าแล้วก็ว่าภาษาลวนนั้นแบบเชลูกเอาเข้าลงมาอารมณ์ย้ายภาษาไม่ไกลมาอู้นั่นเสรีตรงเสรีลาบิโอเก้าแขนเราหาตามมาลูกบ้านเนี่ยมาอีดีนั่นจะจีได้สีทัวร์ได้รูปเพื่อได้รู้ว่าไอ้นั่นเสรีตรงเสรีสูบวิวไปโป้ได้รู้ว่าไอ้เราดอกตะโบเป่าท้าบนลูกบ้านเนี่ยมาอีโอ โอ้สาพลาเรื่องเลยใจสาพลาเลยสูไม่บาดเจ็บนั่นเสียตรงเสียลักษณะเนี้ยสุดเราแต่พอเบาวิ่งได้เพียบมาเนาะไม่ยาไอ้นั่นเสียตรงเสียไอ้ใจลุนัยน่ะเพียบได้ด้วยไอ้ลุนเดียวโปรเลยจ้าบ้านเนี้ยอ๋อแม่เป่าเองเนี่ยโบนักอาตัวสั่นลูกบ้านแม่เลยดีล็อกกัดดิโอดีล็อกกัดดิอาตัดทางด้านเนี้ยโอเคเนาะไม่แม่ไรเลยมั้งเนาะอ๋อแม่ละมากาลีที่มา นั่นแม่เนี่ยบ้านเนี่ยเราดีจ้าโอ้งามมาเย็นนะคะเราเวลาปนมาตะการเลยปนมาตะการเลยลีจ้าดูดีอะไรกันดูดีอะไรกันงามจ้าแกอารมณ์แม่ไหนเลยบ้างแม่ไม่เลียดยาพี่ยายยามาพี่ยายลูเรศอยู่เบี้ยกงลูก มาเนาะพอหนึ่งมัดเตียตัสสลีเด้นี่หนึ่งมัดเตียตัสสลีเด้อะไรเนาะสาวจีละสิ่งอย่างนี้ต่อเลยไอ้ยามุสิ่งมันนายวิ่งมาไกลเนี่ยอ๋อ นั่นแม่เตียตัสเซลีอะมาชิบูบาลูมาชิบูเย่อันดีสิโอลาบิโรสัตว์ตัวบาลูเนาะนั่นแม่เตียตัสเซลีบาลูเนาะแล้วตัวกงรัจิเลชิมจะอะไรจะบ่าวพอจะมาเราขาเจ้าเซนล็อกเกอร์กูแม่ไหนด่าไม่พีดีเนี่ยลูกไอ้ล็อกเกอร์ดีมาปูบิโรไอ้ยามา มาปุ๊บมาปุ๊บไหนดีเลยใช่ไหมไอ้เนี่ยมาไม่ได้อะไรฮาเลยไม่ไปอยู่ร้านอะไรเด็กน้าเราก็ยาวเนี่ยเลยยาวเลยพอเลยทำไมไม่เยอะอารมณ์มันเล่าเชียวไอ้เราตัวตัวใหญ่ไอ้สิ่งที่กูเชื่อไม่ตัวไม่โตเนี่ยแต่ยาตัดเส้นเลยมาเชื่อปูบาลเสียมาเยอะลามันจีบเอาเชียวไอ้เจ้าใจล็อกกัดดีด้วยไม่เยอะตัวไม่โตเลยไอ้เดี๋ยวเรามาปูบาลตีตรงลงสีเด็ดละอารมณ์บีจีละ ตุ้มยาเรียอะไรก็สิปั้นสีนั่นสิปั้นสีปั้นสีนับองโปรอะไรนะเอ้ามาอีเอ้าเราหน้าจานี่เอาเลยคุณเราไปบ้านหรือเนาะโอ้มาอีมันโมดีเก่ามาเลยไอ้ตรงลงเหี้ยไอ้ตรงลงเหี้ยปัจจุบันล็อกก็ไอ้เดียวกูมาอีอะตัวมาอยู่เราไม่อยู่เลยตัวอะไรปูพี่เราโอ้จะอัพเรชั่นพี่เราตัวอะไรตัวไอ้ตรงมือทัวร์พี่ไอ้ล็อกก็ไอ้ตรงมือปูไปมั้งตัวบาดูตาตัวไรมาเดียวเนาะเอ้าเราไม่ เออเราไปบุรุษตัวมือโทนี่เราเนี่ยมันก็ทำเพื่อทำแบบเออมามามาชิบกูกรุงเทพฯเลยใช่ไหมจะมาอุปยีโอ้นักการเนี่ยพี่เราล่าสัตว์ตัวไปบ้านแล้วเนาะฮัลโหลแม่ไปกินยังว่าสิ่งเช่นอาจจะมาสิลูกเช่นเนี่ยเล็บเช่นกินเช่นจะมาสิอ่ะเพียงจีเช่นเช่นจะกินเช่นจะมาสิจะมาลูกพี่เอายังเปลี่ยนมาเลยเออเราลักเข้ามา แต่มาเดียวชาบิโซไอเดย์ลุงคว้าสาระไปอะไรพี่ตั้นนะอ๋อมาเอ๋มาแม่เป่าไรงามตีไรอุ้ยงามมากูจะเอาหนังเวล่ะ
114တယ်နော်မတ်ချစ်ပိုးတယ်နော်အဲ့ဒါပောက်သွားပါတယ်လို့နော်အဲ့တော့အလုတ်မာကြီးကိုတနေ့ကညမလေးတွေအလုတ်လောက်တာကိုတွေးလိုက်တဲ့အတွက်မာကြီးကအဲ့ညမလေးတွေဒီတိုင်းပဲဟာဟီဟာတဲ့ပျော်နေပေမဲ့တေးရ seriously work ကသူတို့တကယ်ကိုအလုတ်ကြိုးစားနေကလေးတွေဖြစ်တဲ့ခါကျတော့သူတို့ကလည်း appreciate လုပ်တယ်သူတို့ proud ဖြစ်တယ်သူတို့ကလည်းဂုဏ်ယူတယ်เนาะသူများတိုင်းပြည်မှာကောင်မလေးတွေရက်တရားဆိုလွယ်တာမဟုတ်เนาะအဲ့တော့ကိုကိုကိုရှက်တတ်ကြဖို့เนาะနောက်ပြီးတော့အလူကံပုံကိုတွေရလဲဟိုလိုအပ်တဲ့လူတေအများကြီးရှိနေတဲ့တော့ကိုကိုကိုလေငါတိတ်မလို့သေးဘူးကျမသားတယောက်ဆိုရင်ကျမကိုဒီနေ့အသားရင်ကျွေးဖို့လက်ပြောတာသားတို့စီမှာခရမ်းကျင်တခင်ရှိတယ်မလို့သေးဘူးတဲ့လိုတဲ့လူစီပို့လိုက်ပါဆိုသွားပြောတဲ့မအေတော်မှစွန့်အဟွာတယ်နော်အဲ့လိုအလူရှင်နေအဲ့လိုအလူကန်နေရှိတယ်နော်ယောက်ျားအရန်တော်တဲ့ကလေးတွေအဲအကြောင်းကိုကျမတို့ဟိုညီမလေးတွေဒါညီမလေး၄ယောက်လောက်ပဲကျမစကားပြောရနော်တယောက်ဆိုညာမိုးချုပ်ကြီးဟင်းနေချာချာကျမနဲ့စကားပြောကျမတယောက်တည်းဖြစ်မှာဆိုလို့နေမကောင်းလဲကျမကိုလှမ်းမေးမာကြီးတက်တာပြီလားဆိုပြီးတော့သူ့လက်ကဘာလုံးနေဆိုတော့ဟင်းသီးဟိရလင်းနေနောက်နေ့အတွက်သူဟင်းချက်ဖို့တော့အဟုတ်လား I didn't လွင်တာမသိဘူးတော့ sorry ပါမအားရင် sorry ပါသူ့ရဲ့ချင်းကိုလှူမယ်ဆိုတဲ့ဟာလဲတွားပြီးတော့ wine one support လိုက်ကြပါဦးလို့နော်ကျမတို့ Irene ကတော်လန်ရင်းမှာဟိုထိတ်ဆုံးကနေပြီးတော့အများကြီးကြိုးစားပေးတဲ့မိန်းကလေးပါเนาะဘဝတွေလည်းပေးရတယ်အစော်အားခံရတယ်တပုတ်လေးလင်းပြောခံရတယ်အဲ့တော့သူ့စီကိုလည်းတွားပြီးတော့ဟိုလူတန်းကြပါလို့เนาะသူ့မှာတခုတော့ရှိတယ်သူ့ကိုဟိုလူတဲ့ခါကျရင်တေချာမေးမေနန်းဒေါ်နာတို့ဘာလို့ဆိုတာခိုင်တယ်သီလားနောက်ကျောမှာလိုအပ်ချက်တွေအများကြီးတက်မှာဒီကရင်တက်တွေကလိုတာတွေကအများကြီးနောက်နဲ့တခြားနေရာတွေဆိုချင်းတို့ပါဆိုအဲတကယ်ချရှိပါတယ်တကယ်သွားတာနော်အကျိုးအပေတုတွေလည်းရှိတယ်အဲသတိထား तू ကအရန်တနာတတာဟိုအကုန်လုံးအဲ့မှာ तू တက်လို့ပဲ तू ကသဘောထားနေအဲ့ဒါ तू ရဲ့ဟွာပေါ့နော်နောက်ဘုံနဂါစီလူချင်းရင်ဒီယာဘုံနဂါဆိုတာရှိပါတယ်ဒီယာဘုံနဂါကိုသွားပြီးတော့လူပါအဲ့ဒါအငိမ့်ဥဆောင်ပြီးတော့အငိမ့်ရဲ့ admin နေနဲ့ဘုံငကားရဲ့ညီတွေနဲ့ပေါင်းပြီးတော့လှုပ်တဲ့ဖန်မှာအဲ့မှာထွက်လာတဲ့နှုတ်လေးတွေအကုန်လုံးမှာငွေအမောင့်လေးတွေပါပါတယ်အဲ့ဒီရတဲ့ပတ်စံတွေအကုန်လုံးကဘုံငကားတို့တက်တော့ရောက်ပါတယ်နော်တော်ဝင်ငကားတက်မတော်တော့ပါအဲနောက်တစ်ခုကကျမစီမှာကျမ link လေးတွေချပေးထားပါတယ်မဲမောင်ယောက်ျားတက်ဖွဲ့ရှိပါတယ်နောက်ပြီးတော့ဟိုမောင်းပြန်တရားနော်ခရင်နီစီကဟိုဟာလေးတွေရှိပါတယ်။နောက်ဒါလေးအမှန်ကန်နေနော်။ကျမစီမှာအာဘေတူးတွေလာပြီးတော့ဒါတို့ဒါလေးရှာပေးပါလို့မရဘူး။ကျမအာဘေတူးမရဘူး။ကျမနည်းနည်းတော့ဟိုဟာဖြစ်သွားရင်ကျမသူတို့စကားဆက်မပြောတော့။ negative လည်းမပြောချင်ဘူး။ဘာဖြစ်လို့အမုန်းများတယ်လေ။သူတို့လည်းတော်လိုင်းကြီးလုံနေတာလေ။ရှေ့ကလည်းလုံတယ်နောက်ကလည်းလုံတယ်အဲ့လိုလုံတော့လုံတယ်ပေါ့နော်။ဟောကျမဆိုတောင်ပိုင်းတောင်ပိုင်းမုံဆိုးတခြင်းတွေပါဆိုကျမဟိုဒီလောက်ပါပဲဆိုတခြင်းကိုတအားသဘောကြာเนาะဒါပေမဲ့အာတောင်ပိုင်းမုံဆိုးစီသွားလူပါလို့ကျမအဲ့လိုမျိုးဆက်ပြီးတော့မလန်းနိုင်ဘူးဘာဖြစ်လို့လဲဆိုလူတွေမှာဘယ်လောက်ဒီ ability ရှိမှမသိဘယ်လောက် budget ရှိမှမသိဘူးကျမဆိုတဲ့လူကဒီနေရာကိုလူပြီးဆိုရင်အဲ့နေရာကိုဒီဇိုင်းမမတ်လူသူ့စီကိုပို့ပြီးရှန်တော့မှနောက်လူကိုပြောင်းကျမအဲ့လိုလူဟိုဒီလဲမပေးခြင်းနဲ့ဟိုလဲပေးခြင်းနဲ့ဟိုလဲပေးခြင်းနဲ့ဆိုကိုလူကိုစီကရနေကလေးကနေဝမ်းကျမသားရေဆိုကျမစကားနားလဲဒီလအမေ9000ပေးမယ်ဆိုယူလိုက်တာဒီလအမေ9000ပဲရမယ်ဆိုယူလိုက်တာကျမသားရေကျမ complain လဲမလုပ်ပြီးဂျီလဲမကြောက်မေးဆိုတယောက်ဆိုရင်ယူဂျီတယောက်ဆိုရင်ယူဂျီတယောက်ဆိုရင်ကျမသားတယောက်ဆိုရင်သူအရေးကြီးတယ်မှာအရေးပေါ်တော့မှာအမေသားဖို့လိုတယ်ဆိုဒါပဲလာပြောတာလာတိုင်းအမေကျွန်တော်ကိုပတ်စံပေးပါအောင်ဘယ်တော့မှလာမတောင်းအဲ့ကျွန်မသားတွေဒီ18ရောက်ပါကျွန်မဆက်လက်ရှင်နေထားတာသူတင်တန်းစတတ်တယ်ဒုတ်ချောင်းလေးတွေနဲ့เนาะတချို့ဆိုညက်ဖက်နဲ့လေးတွေနဲ့ကျွန်မ celebrity မပါဘူးကျွန်မသားတွေထဲမှာ celebrity တယောက်မှမပါဘူးဒီ
ดูจ้างเลี้ยงเนี่ยเต้นนั่งเสียเนี่ยดีก็เลี้ยงเดียวจะมาอ้ามันรู้สูเรตตาเดียวสีเดียวแต่เราไม่น่าจะชอบเลยชอบดีบาบีว่าตรงอันนี้ยากเลยมันรู้จะนั่งลูกเป้อันนี้ยากเลยมันรู้สูเป้ไหมจะมาตานี่ปูนี่นี่เบียดตั้งไงจีนี่บาบีสั่งเลยบอกกูอยากบูยากเลยแต่ลีฟงเป้บูยากเลยอันนี้ตาเก่าไม่ตีตุ้มยาเก่าไม่ตีเลยด้วย ตาอะไรตาตั้งไงเจนี่เว็บไลน์เอ้าจะมาไปเลยทะเลเดียวแชร์ริงแคร์ริงสุดเลยฮาเบ้เนาะโอ้อ่าโอ้จะบอกไม่รู้ขอแล้วสุดแต่การว่าสุดจะมาเอเอาเรียกทะเลเลยเนี่ยสกายพี่หรอเอเอาเรียกทะเลเลยอะมาอีอะไลน์มาหมั่นนะแม่จีบอกเลยอ้าวโอ้ไม่ตีอยู่บอกอ่าจะมาตัวใหญ่ใหญ่เลยแม่จีหรอจะมาตีได้ใหญ่เมียที่ลมเมีย นี่ยังคบกันยังสังทัวร์อยู่อาเซียนอาจจะมาไอ้อยู่อาตีอะไรบ่ไอ้อยู่มาไม่อุเลชีเดี๋ยวบ่ไอ้อุเลียอ่ะพออยู่อ่ะโอ้ที่อยู่จีนเนี่ยยาละบ่ยาพี่อะไรกงนงไงที่มาพูดน่ารู้พี่อ่ะคือเรื่องอ่ะอ๋อเนี่ยจะมาไอ้เราที่เดินทางมาพูดดูดามันตีกลัวเต็มอาจจะมาจวนเจนเนี่ยยาส่วนจะมาไอ้เราไม่โซเชียลบ่ไอ้เราซีอุยยิ่งลูกบ้านไต้ยิ่งซีอุยยิ่งไต้บ่เนาะอ๋อตาดูเล็บปิดตาดามหูบ้าหูสูบอะไรหูตลอด จะมาเอ๊ะดูดิอาล็อกก์อาศัยเลี้ยงวัวเลยฮะจะมาไอ้กะเลี้ยงเดี๋ยวโมโบเตี้ยวจะต้องไปรับวะไอ้กะเลี้ยงเดี๋ยวจะมาเตี้ยวจะต้องไปรับวะจะมาตายยาหรอเมียนั้นโอ้ซาดิอาเดียวบาดิอาญาเนี่ยสุดตัวไม้มันลงเนี่ยมาปูเนี่ยตัวละเมียนทาไปปูเองนักการีโบไว้ปูจะมาอะไร นักการีโบจ้ารอเลยจะมาเอาจีวามาพี่รอตู้สาบุไม่ยาใบไม่เป็นล้มลงบุไม่เป็นอีโอนาวาล้มลงบุสูบอยู่ไม่ยาใบเดียวแบบเดินทั่วแทนนะเตรียมละอ้าวไอ้กะเลี้ยงเดี๋ยวโมโบเดียวจะต้องไปรอเอ้าทุกไอ้ไอ้เดียวจะต้องเลยมาโตมูอะไรกงนุนักการีโบอะไรไอ้ลูกเสียชาเลยตายเลยโอ้โหปัจจุบันเอาตรงสิง สิ่งนี้เนี่ยเจ้าหน้าเรนีลาล็อกก็เคลียร์โอ้มีเอาไปอันตายมุตาสิโอปูระตายมุตาสิโอปูระตารู้ตะขามาภาษาไม่ยากบูระไอ้ตาตาเรียตัวดามะตัวไอ้เนมีกันนี่เรศรอตัวสาดาวดาลีเรียอันยาดาลีเรลีไอ้เนมีอาฮาลีเรศานี่อะไรข้าจะรอเคลียร์เนี่ยเนี่ยต่อเรียตัวตายเหี้ยซาเรนี่สุดตัวบลูโลวาเลยสุดที่ตายเหี้ยเนี่ยทำไมกว่าจีโอที่ลอยเล่าเบี้ย โอ้พี่เอาไปเลยเอามาสร้างเจ้าสร้างเจ้าเลี้ยงงานเลยวะไอ้ตาเห็นเจ้ามาสิโลไอ้สร้างเจ้าเลี้ยงงานเนี่ยเคลียร์เดียวทำไมมาซากี้มาเลี้ยงงานเราใครเนี่ยมาก็ยังเจ้าใจไอ้ทำไมไม่กอดเดี๋ยวมาสิเดี๋ยวตาเห็นเจ้ามาสิโลไอ้เราไม่เป็นสัตว์อะไรเคลียร์เลยไอ้เจ้ามาอย่าไอ้เคลียร์เดี๋ยวตาต้องไปรอตัวตาเห็นมุสอาเปล่าเลยด่าเลี้ยงงานเนี่ยชิสันเนี่ยชาวยาวสิเดี๋ยวไอ้เท่ามา ไอ้ปัจจุบันเอาตรงล็อกก์ซีโร่เต็มเลยมาเยอะภาษาเมียนมาโลเจนอ่ะแต่ขาเรียบีแต่ขาเรียบีบ่เนาะอะไรปัจจุบันล็อกก์เราไม่ตัดไปเนี่ยยาวนะเลี้ยชิสันเนี่ยเลี้ยชาวเซชิสเอาหน้าชิสันชาวเซาหน้าสามเดือนไรเดอะไรยาวอ่ะพี่รู้ไอ้กะเลี้ยเดียวไปไรเดอะเนาะเปล่าไรเดอะตัวรู้มาโอ้ไหนเนี่ยนะเบ้อันดีที่เลี้ยมติวโอ้ภาษาเตยเอาแต่ตั้งไปโลโซฟิโอ ตาเรียจะมาตัวอะไรมาอามาตียาดีป่ะเบลูนะดูตียาเล็กโอ้ล็อกกัดดีเลยอ่ะตียาเช่าเส้นเนี่ยเลี้ยงต่างยาวอะไรอากูดีกาวะตียาเนี่ยตียาเช่าเส้นยาเช่าเส้นชิสังวะจะมาอามาสุจะมาเทมีโรอามาวังเวอามาเย็นเราจะสุดาแล้วมันจะสังเวอะไร โอ้ปั้นเสร็จลูกพี่ก็รู้ไปจุ๊ยก็เท่ากล้าสุดเท่าไรจะมาจุ๊ยสิเท่าไรถ้าจะมาอะไรโอ้ปั้นมาเราใส่สูเลยทำไมน้าวันจะรออาดิโมครีซีฮิวแมนไรเนี่ยนี่เลยนะว่าเราใส่สูอ่ะมาเลยตัวใจเป็นปาร์ตี้ตัวอาเป๋บ่มาใจเป็นปาร์ตี้งาอาเป๋มาบ่มาเมื่อนาตัวเมื่อนาอาเชียงสกับพี่เอาไหมบ่ถ้าจะมาอย่างจริงจังบ่แล้วปาร์ตี้มาดูโลจะมาใส่มาสูแต่ไม่เที่ยวเนี่ยเที่ยวรอโอ้ก็แรงกูตัว งาจีมูลนี่งารูปปาร์ตี้ก็เลซ่ามาชิคเคียมาเรื่องลามเลวเนี่ยจะมาเลซ่ามุชิคเคียมัวเลวเนี่ยแบบตัดเด็กยา
အလုံးမလုံးတဲ့လူဆိုကျွန်မယူခဲ့တဲ့ယောက်ျားဆိုအလုံး365ရက်လုံးအလုံးလုံးတယ်နော်အဲ့လိုအလုံးမလုံးတဲ့ယောက်ျားဆိုကျွန်မမျက်လုံးထဲမှာဘလို့မှမမြင်ဘူးဂွန်းဂွန်းဂွန်းဆိုအဲ့လိုမျိုးဖြစ်တယ်အဲ့တော့ဘာလဲဆိုတော့ကိုလုံးကိုလုံးပေါ့နော်နေလဲနေမှာနေကြိုက်တဲ့ပါတီအားပေးငါလဲငါကြိုက်တဲ့ပါတီအားပေးမယ်ဒါပေမဲ့ငါအကြီးငါပြောတာမှန်တယ်တော့လာမလုံးနဲ့ကျွန်မတို့အကြီးငယ်ကာချာပြိုင်နေတာမဟုတ်ဘူးကျမတို့အမှန်တရားတွေတိုက်နေဓမ္မသားဓမ္မတရားများသာနိုင်ခြင်းဟဲ့ဆိုရင်တော့ကျမတို့အမှန်တရားလူတွေပဲနိုင်မှာပဲเนาะဓမ္မကိုပတ်စံနဲ့ဖုံးကြဟဲ့ဆိုရင်တော့အဲ့ပတ်စံငန်းငန်းတက်အဲ့ဆယ်လီတွေကိုငန်းငန်းတက်ဆိုရင်တော့ကျမတို့တော်လန်ကြီးကကြာလိမ့်မယ်เนาะအဲ့လောက်ပါပဲ energy တွေကိုစုထားပါဆယ်သိန်းလူမဲ့နေရာမှာတလောက်တသိန်းကြောင်သင်ချာပို့ဆယ်သိန်းပို့ပြီးနောက်လာကြရင်မောသွားမိုင်းဆိုနေချင်းချင်းပြောမိုင်းဒီနှစ်စမ်းမှာဟိုမိုင်းရကိုယ့်ဘာကိုလည်းလှူနေတာဖြစ်တဲ့ကားကြတော့အရင်သွားတဲ့နေရာတွေမိုင်းလိုက်လှူတယ်နော်အားလုံးအပြစ်ပြောတာမဟုတ်မိုင်းသူ့စိတ်ကိုတည်ချင်လှူကြည့်ဝင်လဲဝင်လိုက်ရောမိုင်းအဲ့လမှာ1600လောက်အများကြီးလှူသွားတယ်ဒါပေမဲ့အဲ့နောက်လာကြအဲ့1600ပေးလိုက်တဲ့ကားကြတော့မိုင်းဘတ်ဂျက်နဲ့အိုဗာဖြစ်နေတဲ့ကားကြတော့ပြန်စုပါတန်စုကနောက်လာမှာမာကြီးရိုးရိုးကလေးတွေပဲမဟုတ်ဘူးပေးနိုင်တော့နောက်လူတွေမပေးနိုင်တော့အဲ့လိုမဖြစ်အောင်မာကြီးဒီဘတ်ဂျက်1000ပဲအဲ့1000တိုင်းပဲသွားမယ်အဲ့လိုမျိုးဟိုဟိုလူစီသွားလိုက်ဒီလူစီသွားလိုက်ဆိုအကုန်လုံးပြန့်ကျဲပြီးတော့တကယ်နေရာတွေကိုတကယ်မရောက်မှာဆိုလို့အလုံးပဲဘေကင်းရံကစိတ်ချမ်းသာကြပါစေမာကြီးတို့တော်လန်ရေးဟာစိတ်ဓာတ်တွေလည်းပို့ပြီးတော့ကြန့်ခိုင်မှုလိုအပ်ပါတယ်လေတွေနည်းနည်းလျှော့ပါလေသမားတွေမာကြီးနဲ့အလုံးမဖြစ်ပါဘူးမာကြီးကလေတို့လေရောပါတကယ်အလုံးလုံးတဲ့လူတွေကိုပဲမာကြီးကဟိုပန့်ပိုးမယ်ကူညီမယ်ဇွန်နီလာသေးစကားနဲ့ပြောရင်ကျမတို့တွေကဟိုနတ်ပြည်ကိုသွားမဲ့လူတွေဖြစ်တဲ့အခါကျတော့နော်ဇွန်နီလာသေး credit ပေးပါတယ်မာကြီးဒီစကားအတွက်နော်မာကြီးရဲ့တမီးရဲ့ fan ပါလို့နော်ဘာတွေပြောမှလည်းမသိပေမဲ့သူ confident level က so high ဖြစ်တဲ့အတွက်ဇွန်နီလာသေးစကားနဲ့ပြောရင်ဒီမီအေလိုတွေကိုမေတ္တာမပို့အောင်ကိုမုံတဲ့လူကိုမေတ္တာမပို့အောင်ဥပက္ခပြုတ်ရင်ပြုတ်မပြုတ်ရင်အသေးစိုးနဲ့သေပါစေဆိုအဲ့လိုမျိုးဆူတောင်းသွားအဲ့တော့ဆူတောင်းမှအဲ့ဆူတောင်းကပြည့်တာအဲ့ဒါဇွန်နီလာတေးရဲ့စကားပါဘာဖြစ်လို့လဲကျမတို့ကဖြူစင်တယ်လေတန့်ရှင်းတယ်လေတဲ့သူပြောတာကျမတို့ကနတ်ပြည်သွားကြမှာလေတဲ့အဲ့တော့ဒီလူတွေကိုအမလီမေတ္တာပို့လိုက်ရန်သူဆိုရင်မေတ္တာပို့လိုက်အဲမပို့နိုင်ဘူးကျမအရန်မုန်းတဲ့လူရှိရကျမ live မှာတက်ရောက်သေးတော့သူသေသွားပါပြီအဲ့လူကိုကျမမေတ္တာပို့လို့မရမေတ္တာပို့လို့မရတဲ့ခါကျတော့ကျမသူ့ကိုလုံးဝ block လိုက်တယ်တခါတလေတွေ့ရတာပေါ့ဟိုလမ်းမှာအမေရိကမှာဆိုတော့တွေ့ရပေမဲ့နှုတ်ဆက်တယ်စိတ်ထဲကလည်းမပါဘူးရုပ်ကောနှံရောသူ့ကိုဘလို့မှသဘောမထားဘူးလုံးဝ block လိုက်တာအဲ့လိုမျိုးထားထားတယ်ဒါမဲ့ရန်သူကိုတော့ကျမကိုမေတ္တာလာမပို့ခိုင်းနဲ့ဘယ်တော့မှမေတ္တာမပို့ဘူးသူတို့အသေးစိုးနဲ့ပေပါစေပဲကြိတ်အဲ့လိုမျိုးဇွန်နီလာတဲ့စကားအတိုင်းပဲဘာဖြစ်လို့လဲဆိုတော့ကျမတို့ဟိုမေတ္တာတတ်တဲ့ဗုဒ္ဓမြတ်စွာလောရမဲ့အချိန်မဟုတ်တက္ကရေ2500ကျော်သွားပြီသာသနာသက်တဝက်ကျော်သွားပြီအဲ့တော့ဒီကတ်တွေဘာတွေကလာနေတာကဘာကြီးပေါ်မှာဆေးမဲ့ဟိုကဘာစစ်ကြီးမရှိတဲ့ခါကျတော့အဲ့လိုလူယုံမာကြီးတွေကိုမွေးဖွားပြီးတော့နော်ကဘာကြီးကလူဆေးခိုင်းတာအဲ့တော့နားလေသဘောပေါက်သားမှာလူငယ်လူရွယ်တွေကတိုင်းပြည်ထဲမှာဒီအာနာရှင်ကိုတိုက်ရင်နဲ့ပြုတ်ထွက်သွားတာရယ်တခြားတိုင်းပြည်ထဲမှာကျွံသွားခံတာရယ်နဲ့လူငယ်လူရွယ်ပြတ်သွားပြီနော်အဲ့ဒါသတိထားကြပါနော်အဲ့တော့ကိုသားသမီးကပတ်စံပို့ရင်ထမင်းရဲ့ချောင်းစီပေါင်းစီလူရံဒီမှာမလုံနဲ့ကျွန်မငယ်ငယ်တုန်းကအတိုင်းပြန်စားနိုင်တယ်ဒါတည်းကျွန်မတို့ငယ်ငယ်တုန်းကအရန်ခတ်ခဲတဲ့ဟို88ပြီးတဲ့အချိန်မှာအရန်ခတ်ခဲတဲ့ဘဝတစ်ခါကြုံမှုတယ်အဲ့ဒီအချိန်ကျွန်မအဲ့ဒီလိုမျိုးထမင်းပြန်စားနိုင်တယ်အဲ့လိုမျိုးအားလုံးဖြစ်နေမှနိုင်ပါပြန်နံပါလို့နိုင်လဲစကွဲချမ်းနဲ့စားတယ်လေနေတယ်အဲ့တော့လေနေနေနဲ့အလုံးများများလောက်ကြပါလို့မိုင်းဒီယာတိုက်တွန်းပါတယ်အပြစ်ပြောတာမဟုတ်ပါဘူးပြည်သူလူထုမွန်းကြက်နေတာတည်ပါတယ်တယ်လီဖုန်းပုတ်လိုက်ရင်တော်လိုင်းရမနိုင်ပါဘူးစကားစကိုဖုန်းပုတ်ပြီးတော့နိုင်လို့မရပါဘူးလို့စကားစကိုနိုင်ခြင်းရကိုယ့်ရဲ့နီးစပ်ရာကိုကြက်တထောင်ထဲပါနေငါးလုံးနဲ့ရလူတွေကြက်တထောင်ပဲထက်မေလို့ခါပြက်နေကြပါပြီလို့နော်ဘယ်လောက်ပါပဲရေတော်ဘုံအောင်အမီ